loka ni ti soma saka yin do lu ngai le mya ye zayai tabawa re ko tue ya de a kha ngai ngai ga tin yu bu do loka ni ti soma saka le re ko twa pi a mat ya mi da ba mata hinata dobatta a mi yau nyan do ta tami mya di နောက်အမှုအရာရိုင်းဆိုင်ကြံတန်းတယ်ပီတာဟီနတဒုကရိယာအဘယုံညံ့သောသားသမီးများသည်ကိုအမှုအရာကြံတန်းရိုင်းကားတယ်ဥဘောမာတာပီတာဟီနာဒုဗ္ဗတာစဒုကိရိယာမိဘနှစ်ပါးလုံးယုံညံ့သောသားသမီးများမှာတော့ကိုနှုတ်အမှုအရာနှစ်ခုစလုံးရိုင်းဆိုင်ကြမ်းတမ်းကြတယ်လို့ဆုံးမထားတာပါယခုခေတ်လူငယ်များသည်ထိုနီတိစကားကိုကြားမှကြားဘူးရဲ့လားသူတို့ရဲ့မိဘဆိုသူတွေကရောငငယ်ကသင်ခဲ့ဘူးကြရဲ့လားသူတို့ဆရာဖြစ်သူတွေကရောကိုသင်ပေးသောဘာသာရပ်ကလွယ်ပြီးတပည့်များလိမ္မာရင်ကျေးအောင်အကြောင်းတိုက်ဆိုင်လာသောအခါထိုနီတိဆုံးမစကားတွေကိုမပြောပြကြဘူးလားစသဖြင့်အတွေးနယ်ချဲမိဖြစ်တာပါမိဘဆရာဖြစ်သူတွေကိုယ်တိုင်ကဒီနီတိတွေရဲ့တန်ဖိုးကိုနားမလည်ကြတော့လေလာတင်ယူကောင်းမှန်းမသိဘူးပေါ့မသိတော့လဲသားသမီးငယ်တွေကိုဘလို့လုံးပြီးသင်ပေးနိုင်ကြမလဲတင်မပေးနိုင်တော့လေလူငယ်တွေဟာရိုင်းဆိုင်ကြမ်းတမ်းလာကြတဲ့သဘောပါထိုပြဿနာရဲ့အရင်စစ်လိုက်ရင်မိဘဖြစ်သောလူကြီးတွေရဲ့တာဝန်ကင်းမှုပါပဲမိဘများသည်ကိုယ်သားသမီးငယ်များကိုတကယ်ချစ်မြတ်နိုးမှုရှိရင်မကောင်းသောအမှုအရာများကိုအကြောင်းအကျိုးပြောပြပြီးတားမြစ်ဆုံးမနိုင်ရမှာပါ။ရိုက်နှက်ဆဲဆူအပြစ်ပေးသောအကြမ်းနည်းများကိုမတုံ့တင်ပါ။ထိုနည်းကိုအတုံးပြုရင်ပိုပြီးစိုးသွမ်းသွားနိုင်လို့ပါ။ကောင်းသောအမှုအရာများကိုစနစ်တကျနားဝင်အောင်စိတ်ရှိရှိထားပြီးသင်ပြပေးမှုစနစ်တကျဆုံးမသင်ပြပေးနေသောနေရာသို့ပို့မှုထိုနေရာကိုသွားနေခြင်းအောင်တိမ်သွင်းစည်ရုံးမှုတို့ကိုပြုလုပ်ပေးရမှာပါ။ဘယ်အသက်အရွယ်မှာပြုလုပ်ပေးတင်တယ်လဲဆိုရင်73နှစ်မတိုင်မီအရွယ်ပါ။ဒီအရွယ်သည်စိတ်ထားပြုစင်တန့်ရှင်းသောအဖြူတဲ့တတ်တတ်အရွယ်ဖြစ်လို့စနစ်တကျသင်ပြနိုင်ရင်ကြိုက်ရာအယောင်တင်လို့ရမှာပါ။ယင်အရွယ်မှာဖြစ်စရာအကောင်းဆုံးအရွယ်မို့ချစ်မြတ်နိုးမှုတစ်ခုသာကြည်ကခလေးဆန္ဒပြည့်ရင်ပြီးရောဆိုပြီးတောင်းသောယုတ်ဝိထုပစ္စည်းမှန်သမျှတွေကိုလွယ်လွယ်ကူကူပေးနေရင်တော့သားသမီးငယ်တွေရဲ့ဖြူစင်းနေတဲ့အကျင့်စရိုက်ကိုကိုယ်တိုင်ဖျက်ဆီးနေခြင်းနဲ့တူပါတယ်ရုပ်ပိုင်းဆိုင်ရာဝိတ္ထုတွေပြည့်စုံတိုင်းလေစိတ်ပိုင်းဆိုင်ရာဖြစ်သောလိမ္မာရေးချရှိသောအတိညာဏ်ပြည့်စုံမှုကတော့မရနိုင်ပါစိတ်ဆိုတာပုထုဇဉ်သဘာဝအရာမကောင်းသောအရာများ၌သာပျော်တတ်လေတော့ကလေးရဲ့စိတ်အလိုကျလှုပ်ပေးထားမှုမှာမကောင်းတဲ့စိတ်ထားတွေစိုးမိုးသွားဖို့ပဲဖြစ်မှာပါစိတ်ဓာတ်ကလည်းညံဖြင့်73နှစ်အရွယ်ကလည်းရောက်လာခဲ့သောအခါကံတက်သောအရွယ်မှုကောင်းသောအမှုအရာတွေကိုသင်ပြပေးဖို့သင်ရောရာနေရာကိုပို့ဖို့ဆိုတာအတော်ခက်ခဲလာမှာပါမိဘများသည်သားသမီးများရဲ့အခြေအနေတွေကိုလွန်ကုန်မှတိလိုက်ရတော့ပြုပြင်လို့လည်းမဖြစ်နိုင်ကိုအပြစ်ကိုလေဝန်ခံရတဲ့တတိမရှိလေတော့ကလေးအပြစ်လို့ပုံချပြလို့သဖြင့်ဘာသာရေးကောင်းဆောင်များထံသို့ဇွတ်အတင်းခေါ်လာပြီးအဆုံးအမပေးခိုင်းမှုကိုမကြာခဏကြုံခဲ့ရတာပါ
ဆာရေးသူရဲ့ဆရာဖြစ်သောဆရာတော်ကြီးတပါးကဆိုရင်စုံမခတ်သောကလေးငယ်တွေကိုမြင်တွေ့ရသောအခါဒီကလေးတွေဟာမိကောင်ဖကောင်ဆရာကောင်တွေနဲ့နေခဲ့ရဘူးဘောမပေါ်ကြဘူးလို့ကရုဏာနဲ့မိန်တော်မူခဲ့ဒါကိုကြားခဲ့ရဘူးတာပါတာသမီးမကောင်မိဘကောင်လို့လူကြီးမိဘများက သူတို့ဘက်မှအသာစီးအနေနဲ့ပြောဆိုကြပေမဲ့ဆရာတော်ကြီးမိန့်တော်မူလိုတာကတော့မိဘမကောင်တာသမီးကောင်းလို့မိန့်တော်မူရင်းပါတာသမီးငယ်များကိုစီကံမရှိအလိုလိုက်လွန်းတော်မိပါသည်မိဘတာဝန်လုံးဝမကျေနိုင်ပါ တာဝယ်မကျအသည့်အလိမ်မာမရှိသောမိဘမှမွေးဖွားကြည်ပြင်းလာသောကလေးဟာဘလို့နီးနဲ့မှအသည့်အလိမ်မာညံမရှိနိုင်ပါဒီလိုကလေးများကိုရည်ရွယ်ဆုံးမထားတဲ့လောကနီတိဆုံးမစကားကိုချမ်းမြေ့ဆရာတော်ကြီးက အမိယုတ်လျင်တားနဲ့သမီးမှာနှုတ်တီးကောင်းလို့စွားကြဲကြဲအဖမိုက်လျင်တားနဲ့သမီးမှာကိုယ်လက်ရန်ကစိတ်တန်းတယ်မိရောဖပါစီဝါလွတ်တော့ပေါ့လို့ပေစာကလေးရဲ့မိသားစုတွေမင်္ဂလာရှိဖို့လောကနီတိညွန်ပြတယ်ဖက်ကွယ် မကွယ်လို့ရေးဆက်တော်မူခဲ့တာပါ။အေးမူတာဝါဒကံစကားဆိုတာအပြစ်လဲကင်းအောင်အကျိုးလဲရှိအောင်ပြောဆိုတတ်မှသာတန်ဖိုးရှိတာပါ။အပြစ်ကင်းအောင်မပြောတတ်ရင်မဟုတ်မမှန်တာကိုအဟုတ်အမှန်လို့ပြီးပြောဆိုမိတာပါ။ တကယ်ကိုချစ်ခင်ရင်းနှီးသူတွေကိုချစ်ခင်ရင်းနှီးမှုတွေပြပြီးကိုယ်တော်အောင်ဖြစ်ဖြစ်ကိုကိုချစ်ခင်ရင်းနှီးမှုရှိလာအောင်ဖြစ်ဖြစ်ရည်ရွယ်ချက်ထားကရန်တိုက်ပေးသောစကားတွေကိုလည်းပြောဆိုတတ်တာပါဒီလောက်သာပြောဆိုကြသလားဆိုတော့မဟုတ်ပါဘူးမိမိနဲ့စကားပြောသောပုံကိုယ်တွေကိုဘူးကလန့်တိုက်သောစကားစန့်ကျင်ရန်လိုသောစကား တဖတ်သားအဖြေခက်အနေခက်သောစကားတို့ကိုပြောလိုက်ရမှကျေနပ်တဲ့ပုံကလည်းရှိနေသေးတာပါတချို့ကြတော့လေသူ့ဝတီအတိုင်းခက်ကြမ်းကြမ်းခက်ရိုင်းရိုင်းပဲမာထန်ကျဲလောင်စွာပြောတတ်ပြန်တာပါအကျိုးရှိအောင်မပြောတတ်ဘူးဆိုရင်လေ သူ့အကျိုးလဲမရှိကို့အကျိုးလဲမရှိတော့သူများအတင်းအဖျင်းတွေကိုနှိစရာပုဂ္ဂိုလ်များကိုတယောက်ပြီးတယောက်ဖုံးတလုံးဖြင့်မနာတမ်းလိုက်ပြောနေတတ်တာပါအဲဒီလိုစကားမျိုးတွေတဲကတမျိုးမျိုးနဲ့သာပြောဆိုအချိန်ကုန်နေရင်တော့ဘယ်လောက်ပင်အသက်အရွယ်ကြီးကြီး ပဲမြပင်ဘွယ်သူဂုံသူတွေရထားထားဘယ်လောက်ပင်ရာသူအာနာရှိရှိပဲမြပင်နာမဲကြော်ကြားထင်ရှားနေပါစေဘယ်သူကမှထိုပုဂ္ဂိုလ်ကိုသဘောမကျနိုင်ပါရင်းပုဂ္ဂိုလ်အပေါ်၌တခြားသူများကယိုသေးလေးစားမှုယုံကြည်မှုများသည် တဖြည်းဖြည်းနဲ့ယောနေလာတာပါတချို့ကဆိုရင်မတွေ့ခြင်းမမြင်ခြင်းအောင်ကိုဖြစ်နေတာပါထိုပုဂ္ဂိုလ်ရဲ့အတန်ကိုကြားတာနဲ့တပြိုင်နက်အကြောင်းတစ်မျိုးမျိုးကိုရှာပြီးရှောင်ထွက်သွားကြတာများပါတယ်လူကမသေးသေးပေမဲ့နာမည်ကတော့အများကပြစ်ပဲခံရပြီးမို့ သေးသွားပါပြီ။ထိုကဲ့သို့သောမကောင်းကျိုးတွေကဒီဘဝသာမကနောင်ဘဝအဆက်ဆက်ပါဖြစ်သွားနိုင်စေတာပါ။စကားကိုအပြစ်ကင်းအောင်ပြောဆိုတတ်သောပုဂ္ဂိုလ်မှာဟုတ်မှန်သောစကားကိုပြောဆိုနိုင်သောအခွင့်အလန့်ရရှိလာသောအခါ သူတစ်ပါးကိုဓာတ်ရိုက်တဲ့တို့မပြောဆိုဘဲတွယ်ဝိုင်းပြီးလိမ္မာရင်ကျေးချိုးသားတိမ်မွေ့စွာဖြင့်
ူတစ်ဖက်သားနားခံသာအောင်လက်ခံနိုင်အောင်ပြောဆိုတတ်တာပါခင်မင်ရင်းနှီးမှုမရှိသူတွေဆိုရင်ခင်မင်ရင်းနှီးသွားအောင်ခင်မင်ရင်းချစ်ခင်ရင်းနှီးပြီးသားသူတွေဆိုရင်လည်းပိုပြီးခိုင်မြဲသွားအောင်ပြောနိုင်စွမ်းရှိတာပါဖြစ်ပေါ်နေသောပြဿနာမှန်သမျှကိုလည်းငြိမ်းအေးသွားအောင်ပြေလည်သွားအောင်အကြောင်းအကျိုးဆက်ဆက်ဖြေရှင်းပြောဆိုနိုင်သောအရေးချင်းမျိုးရှိတာပါတစ်ဖက်သားမှာအနေခက်အပြေခက်တဲ့အနေအထားမျိုးဖြစ်နေရင်ထိုအခက်အခဲအကျက်အတဲတွေကလွတ်သွားအောင်အကျိုးလိုလားသောမေတ္တာတရားသက်သက်ဖြင့်ပြောဆိုအကူအညီပေးတတ်တာပါဒီလိုပြောဆိုတတ်သောပုံကိုမျိုးကိုလူတိုင်းကလေးစားမျက်နှာမှုရှိတာမို့မျက်နာမြင်ချစ်ခင်ပါစေအတန်ကြာလေးစားပါစေလို့ဆူတောင်းစရာမလိုပဲမျက်နာမြင်လိုက်တာနဲ့တပြိုင်နက်ချစ်ခင်စိတ်တွေအတန်ကြာလိုက်တာနဲ့တပြိုင်နက်လေးစားမှုတွေကအလိုလိုဖြစ်လာတာပါအတန်ကြာရင်တနာရာထက်လေးစားရာကပိုကောင်းမွန်တာမို့လူသားချင်းချင်းလေးစားမှုရှိဖို့ကပိုအရေးကြီးတာပါတရားတော်ကိုပြည့်စုံအောင်လေးလာနာယူပြီးမှကျင့်ပါမူတာဝါဒတိတ်ခါဘုတ်အရာမမှန်တာမပြောရဆိုတော့မှန်တာပြောရမယ်ပေါ့မန္တာပြောရင်လူတိုင်းကလက်ခံနိုင်ပါမလားလို့မေးเสียပါတချို့ကလက်ခံနိုင်တယ်တချို့ကြတော့လေလက်မခံနိုင်ပါဘူးလို့အဖြေအမျိုးမျိုးပေးကြမှာပါဘယ်လိုဝင်အဖြေပေးကြပါစေတကယ်စဉ်းစားကြည့်လိုက်ရင်တော့လက်မခံနိုင်သောပုံကိုယ်တွေကများနေတာကိုတွေ့ရမှာပါဥပမာအလှအပတိတ်ကြိုက်လို့အလှပြင်းဆိုင်သွားပြီးတေချာပြင်းထားသောမိန်းကလေးတယောက်ကိုယောက်ျားလေးတယောက်ကမျက်နာလေးကိုပတ်စံတွေအကုန်ကျခံပြီးပြုတ်ပြင်လိုက်တော့မှပိုအကြည့်ရဆိုးသွားတယ်။ငါကိုအရှိအတိုင်းကမှကြည့်လို့ကောင်းသေးတယ်လို့အမှန်ကိုဝေဖန်ပြောဆိုလိုက်ရင်ထိုမိန်းကလေးကဘယ်နှစ်သက်သဘောကျနိုင်မလဲ။စာရေးသူတို့နိုင်ငံတွင်စစ်အုပ်ချုပ်ရေးကာလအတွင်းကဆိုရင်နိုင်ငံရေးအကြောင်းကိုပြောရင်ဖြစ်စေစာရေးရင်ဖြစ်စေဖန်ခံရဖို့တေချာမှာပါပြောချင်တာကမှန်တာကိုပြောရင်လူအများကမကြိုက်ပါဘူးဗုဒ္ဓကမှန်တာပြောရမယ်ဆိုတော့လောကကြီးနဲ့ဆန့်ကျင်ဘက်ဖြစ်မနေဘူးလားလို့စဉ်းစားတတ်ဖို့ရပါဗုဒ္ဓဆိုတာတပ္ပိညုတဉာဏ်တော်ကိုရထားတဲ့ပုဂ္ဂိုလ်ပါတပ္ပိညုတဉာဏ်တော်ဆိုတာလောကဓမ္မအရာအလုံးကိုသိနိုင်စွမ်းရှိသောဉာဏ်တော်ပါထိုတပ္ပိညုတဉာဏ်တော်ဖြင့်ဟောထားသောဗုဒ္ဓတရားတော်ဟာဘာကြောင့်များလောကကြီးနဲ့ဆန့်ကျင်ပြီးကွာခြားနေရသလဲလို့မေးเสียဖြစ်လာတာပါဗုဒ္ဓတရားတော်များကိုလိုက်နာကျင့်သုံးသောအခါတဏှာရေ၌သာနာယူလေလာပြီးလိုက်နာကျင့်သုံးရင်လောကကြီးနှင့်ဆန့်ကျင်သလိုဖြစ်နိုင်မှာပါ။သို့ပေမဲ့လည်းမိမိနာယူလေလာထားသောတရားတော်နှင့်ပတ်သက်ပြီးတခြားနေရာများ၌ဟောထားခြင်းရှိမရှိဆိုတာကိုသေချာလေလာရမယ်။တိနာလေသောပုဂ္ဂိုလ်များကိုမေးရမယ်ဟောထားခြင်းရှိခဲ့ရင်ထိုဟောထားသောတရားတော်အလုံးကိုနာယူလေ့လာပြီးမှလိုက်နာကျင့်သုံးနိုင်ရင်တော့လောကကြီးနဲ့ဆန့်ကျင်မှုမဖြစ်နိုင်ပါတကာတကာမလေးမျိုးသာဒကအနေဖြင့်ပြောရရင်ယဟန်တော်တို့ဝီနီစီကံများ၌ယဟန်တော်များသည်တကာတကာမတွေကိုတစ်သီးပန်းစသည်ကိုမပေးရဆွေမျိုးမတော်သောတကာတကာမများကိုပစ္စည်းလေးပါမတောင်းရလို့တိတ်ခါပုံများပြညတ်ထားခြင်းလောက်သာတိနာလေပြီးကျင့်သုံးနေရင်တော့လောကကြီးနဲ့ဆန့်ကျင်မှုရှိနိုင်မှာပါ
都被卖了，都等一地我把你落来。ရတနာသုံးပါးဝေယဝိသကျောင်းဝေယဝိသများကိုပြုလုပ်ပေးသောတကားတကားမများကိုကျောင်းမှာရှိသောတစ်တီးစသည်ကိုပေးကောင်းနေပစ္စည်းလေးပါးကိုအလိုရှိသောအခါအလူခံပါလို့လျှောက်ထားတဲ့တကားတကားမကိုဆွေမျိုးမတော်ပေမဲ့ပစ္စည်းလေးပါးကိုတောင်းကောင်းတယ်လို့မိန့်တော်မူထားတာပါတို့ဖြစ်၍ကာကြီးဝေယဝိသကိုလည်းပြုလုပ်ပေးပြီးပစ္စည်းလေးပါးကိုလည်းအလှခံဖို့ရှောက်ထားတဲ့တကားတကားမကိုဆွေမျိုးမတော်ပေမဲ့ပေးလဲပေးကောင်းတောင်းလဲတောင်းကောင်းနဲ့ခါခွေဝေယဝိသကိုလည်းမပြုလုပ်ပေးပစ္စည်းလေးပါးကိုလည်းအလှခံဖို့မရှောက်ထားတဲ့တကားတကားမကိုတော့ပေးလဲမပေးကောင်းတောင်းလဲမတောင်းကောင်းပါကောင်းငယ်ဝေယဝိသကိုသာပြုလုပ်ပေးပြီးပစ္စည်းလေးပါးကိုအလှခံဖို့မလျှောက်ထားတဲ့တကားတကားမကိုပေးတာပေးကောင်းပြီးမတောင်းကောင်းပါကာကြီးဝေယဝိသကိုမပြုလုပ်ပေမဲ့ပစ္စည်းလေးပါးကိုအလှခံဖို့လျှောက်ထားတဲ့တကားတကားမကိုကြတော့တောင်းတာတောင်းကောင်းပြီးမပေးကောင်းပါလို့ခေါ်တော်မူထားခြင်းကို나ယူလေလာပြီးကျင့်သုံးနိုင်ရင်တော့လောကကြီးနှင့်စန့်ကျင်ဘက်မဖြစ်နိုင်ပါထိုနည်းတူးစွာမူသားဝါဒတိခါပုဂ္ဂိုလ်လိုက်နာကျင့်သုံးရာ၌လဲဟုတ်မှန်သောစကားကိုပြောရမယ်အတိဘယ်လောက်သာတည်ပြီး나ယူလေလာကျင့်သုံးမယ်ဆိုရင်လောကကြီးနှင့်စန့်ကျင်သလိုဖြစ်နေမှာပါပဲထိုတိတ်ခါဘုံနဲ့ဆက်ဆက်သောတရားတော်တို့ကိုမူလပန္နာတကကစုပမတုတ်စသည်나ယူလေလာလို့ဖြစ်စေတိနာလေသောပုဂ္ဂိုလ်များကိုမေးလို့ဖြစ်စေ나ယူလေလာပြီးမှမေးပြီးမှကျင့်သုံးနိုင်ရင်တော့လောကကြီးနှင့်စန့်ကျင်နိုင်စရာအကြောင်းမရှိပါစကားပြောရာတွင်စင်ချင်ပွဲ၅မျိုးကကစုပမတုံ၌စကားပြောရာတွင်စင်ချင်ပြီးပြောဖို့ရာ၅မျိုးကိုဗုဒ္ဓဟောကြားထားတာပါစကားတစ်ခုကိုပြောမယ်လို့ဉာဏ်စီစိတ်ကူးမိရင်စင်ချင်ပွဲရာ၁ကိုပြောမယ်စကားကိုဟုတ်မဟုတ်မှန်မမှန်စဉ်းစားရမှာပါဟုတ်တယ်မှန်တယ်ဆိုရင်ပြောဆို권ရှိပါတယ်ဒို့ဗိမဲ့မပြောရသေးပါစင်ချင်ပွဲနှစ်ထိုဟုတ်မှန်သောစကားကိုအကျိုးရှိမရှိစဉ်းစားရအောင်မှာပါပြီးတော့ထိုအကျိုးရှိမရှိဆိုတာကို၄မျိုးခွဲခြားမှတ်သားရမှာပါကာကြီးတချို့စကားသည်ဟုတ်မှန်ပြီးကိုအကျိုးရောအများအကျိုးပါရှိတယ်ဆိုရင်ပြောဆို권ရှိမှာပါခါခွေတချို့စကားကဟုတ်မှန်ပေမဲ့ကိုအကျိုးသာရှိပြီးအများအကျိုးမရှိပါဒီလိုစကားမျိုးကိုတော့မပြောသင့်ပါအဲ့ဒီလိုစကားမျိုးပြောသောပုဂ္ဂိုလ်ကိုကိုအကျိုးလောက်သာကြည့်တတ်တဲ့ပုဂ္ဂိုလ်ပဲလို့အများကအထင်အမြင်သေးစရာဖြစ်သွားမှာပါကောင်းငယ်တချို့စကားမှာဟုတ်မှန်ပြီးကို့အကျိုးမရှိပေမဲ့အများအကျိုးရှိသည့်အတွက်ပြောဆို권ရှိတာပါမိဘနဲ့သားသမီးဆရာနဲ့တပည့်ရဲ့လို့တော်ဆက်လာပြီးဆိုရင်သားသမီးနဲ့တပည့်များအနေအထိုင်အပြောအဆိုဟန်မကြမှုတွေဖြစ်လာသောအခါမိဘနဲ့ဆရာများသည်ကို့အကျိုးမရှိပေမဲ့သားသမီးနဲ့တပည့်ဖြစ်သူတို့အတွက်အကျိုးရှိမှာမို့မှန်မှန်ကန်ကန်နဲ့ပြောဆိုဆုံးမနိုင်ရမှာပါထို့သောမဆုံးမတိုင်ရင်ဖြစ်စေသားသမီးနဲ့တပည့်များကဆုံးမစကားရဲ့တန်ဖိုးကိုနားမလဲရင်ဖြစ်စေမိဘနဲ့ဆရာများမှာသားသမီးနဲ့တပည့်များရဲ့အမြင်မကြီးအမုန်းထားမှုကိုခံကြရမှာပါညီတို့ပင်အမုန်းပွားကြပါစေမိဘကောင်ဆရာကောင်တို့မြည်သည်သားသမီးနဲ့တပည့်များအတွက်အကျိုးရှိမဲဆိုရင်တော့အမုန်းခံအမိုက်ခံပြီးပြောဆိုဆုံးမကြရတာပါ
ဒါကြောင့်မန္တလေးမြို့မစိုးရိမ်တက်သည့်ဆရာတော်ကြီးဗတ္တန္တရာဇဓမ္မာဘိဝင်သားကတပည့်3000ကျော်ကိုမင်းတို့လိမ္မာဖို့ငါမိုက်ပြမယ်လို့မိန့်တော်မူပြီးစောင့်ရှောက်တော်မူသွားခဲ့တာပါ။ကာကြီးတချို့စကားကြတော့ဟုတ်မှန်ပေမဲ့ကိုအကျိုးအများအကျိုးမရှိပါဒီလိုစကားမျိုးကိုလုံးဝမပြောသင့်ပါထို့သောမပြောသင့်ပေမဲ့လူအများစုမှာသူများမကောင်းချောင်းကိုတဆင့်ကြားစကားလိုဖြင့်အမှန်ထင်ပြီးသူများအတွက်ရောကိုအတွက်ပါအကျိုးမရှိသောအတင်းအဖျင်းစကားတို့နဲ့သာအချိန်ကုန်မှုများနေကြတာပါထိုအကျိုးရှိမရှိသောစကားလေးမျိုးတို့တွင်ဟုတ်မှန်ပြီးကို့အကျိုးအများအကျိုးရှိသောစကားနှင့်ဟုတ်မှန်ကားကို့အကျိုးတော့မရှိအများအကျိုးရှိသောစကားနှစ်မျိုးကိုသာပြောဆိုခွင့်ရှိတာပါစင်ချင်းဘွေရာ3ကိုပြောမယ်စကားသည်ဟုတ်မှန်ပြီးအကျိုးရှိတယ်ဆိုရင်ပြောရမလားဆိုတော့ထိုစကားကိုပြောတဲ့နဲ့အချိန်ပြောတဲ့နဲ့နေရာဟုတ်မဟုတ်စဉ်းစားဖို့လိုအပ်ကြောင်းဗုဒ္ဓကမိန့်တော်မူတာပါဟုတ်မှန်ပြီးအကျိုးရှိသောစကားကိုမပြောတဲ့နဲ့အချိန်ရဲပြောတဲ့နဲ့အချိန်ရဲလို့နှစ်မျိုးခွဲထားပြီးနားလည်ထားရမှာပါမပြောတဲ့နဲ့အချိန်ဆိုတာတိတ်ပြီးစိတ်ဆိုးဝမ်းနေနေချိန်ခရီးဝေးကပြန်လာလို့ကိုပင်ပန်းစိတ်ပင်ပန်းနေချိန်အိယာနိုးစာထိုင်းမိုင်းနေချိန်ပြင်းထန်တဲ့ယောဂဝေဒနာခံစားနေရချိန်ပြဿနာတစ်ခုခုကြောင့်ပူပန်ပြီးစိတ်မကြည်မလင်းဖြစ်နေချိန်တွေပါဒီအချိန်တွေမှာတဖက်သားကလက်ခံနိုင်တဲ့စိတ်အားမရှိလို့ဘယ်မျှပင်ဟုတ်မှန်းပြီးအကျိုးရှိတဲ့စကားဖြစ်ပေမဲ့လည်းမပြောသင့်ပါပြောသင့်တဲ့အချိန်ဆိုတာကတော့ကိုယ်သွားပြောမဲ့ပုံကိုကလည်းစိတ်ကြီးသားအေးချမ်းနေချင်းဖြစ်ရမယ်ကိုကိုယ်တိုင်လည်းစိတ်ကြီးလင်းငြိမ်းအေးနေချင်းဖြစ်ရမယ်ဒီလိုအချိန်မျိုးကိုရွေးချယ်ပြီးပြောတတ်မှသာကိုယ်စကားဟာအောင်မြင်နိုင်မှာပါပြဿနာဖြစ်လို့တစ်ဖက်သားကပြင်းထန်စွာပြောလာခဲ့ရင်ကိုယ်ကစိတ်အေးချမ်းစွာနဲ့ဖြေရှင်းနိုင်ပါတယ်။ဒါပေမဲ့တစ်ဖက်ကပြေးလဲစွာလက်ခံနိုင်မယ်လို့တော့မျှော်လင့်လို့မရပါ။ဘာဖြစ်လို့လဲဆိုရင်တစ်ဖက်သားမှာစိတ်ဆိုးနေတော့အမှားအမှန်ခွဲခြားနိုင်တဲ့အသိဉာဏ်ပါမဲ့နေတဲ့အတွက်ကြောင့်ပါ။တစ်ဖက်သားကဒေါသနဲ့ပြောဆိုလာချိန်တွင်ကိုယ်ကစိတ်အေးချမ်းစွာမပြောနိုင်လို့ဒေါသနဲ့တုံ့ပြန်လိုက်ရင်တော့ပြဿနာပိုဆိုးနိုင်မှာပါ။ကိုကစိတ်အေးအေးထားပြီးမပြောနိုင်သေးရင်မပြောသေးပဲတီးခံပြီးနေတော်နီးကအကောင်းဆုံးမှာတီးခံနေခြင်းဟာအရှုံးပေးတာမဟုတ်လားလို့မေးเสียပါအတိညာအားနည်းသောပုဂ္ဂိုလ်များအနေဖြင့်တီးခံခြင်းဟာအရှုံးပေးတယ်လို့ထင်ကြမှာပါထို့သောထင်ပေမဲ့အတိညာရှိသောပုဂ္ဂိုလ်များကတော့တီးခံနေခြင်းသည်အရှုံးပေးတာမဟုတ်ပဲလူတိုင်းအနိုင်မရနိုင်တဲ့ဒေါသကိုညံနဲ့စင်ချင်းထိမ့်သိမ့်နိုင်လိုက်ခြင်းမို့အနိုင်ရလိုက်တာလို့နားလေသဘောပေါက်ကြတာပါအရာရာကိုသီးမခံတတ်တဲ့စိတ်ဒိုလွယ်စိတ်ဆက်လွယ်သောပုဂ္ဂိုလ်သည်ပြဿနာတစ်ခုခုကိုရင်ဆိုင်လိုက်သောအခါစင်ချင်းစဉ်းစားတတ်သောအတိညာဏ်ပျောက်သွားတဲ့အတွက်ဒေါသအလိုကျလိုက်ပြီးချက်ချင်းတုံ့ပြန်လုံမိပြောမိတော့အမှားများတတ်မှာပါဒေါသကိုကို့အလိုကျဖြစ်အောင်ပြုလုပ်ဖို့ဆိုတာထိုပုဂ္ဂိုလ်အတွက်ခက်ခဲသောအရာဖြစ်မှာပါဒေါသဆိုတာအတက်ဒေါသအကြဒေါသလို့နှစ်မျိုးရှိတာပါအတက်ဒေါသသည်ဆဲဆိုခြင်းရိုက်နှက်ခြင်းတက်ဖြတ်ခြင်းစသောတက်ကြွခတ်ထန်သောအတက်သဘောမျိုးပါအကြဒေါသကတော့ဇိုးရိမ်ပူဆွေးမှုဝမ်းနှဲငိုကြွေးမှုတစုံတစ်ခုခုကိုကြောက်ရွံ့မှုကိုကိုကိုတတ်သိမှုစသောစုံနဲ့သောအကြသဘောမျိုးပါပဲ
Say do ledu ha a dat do da kine a die. Nyam yan san san. Lomi, yomi lo, no doado a kamada. Go a mago di la yaraba. Go a mago di yabiendo. Nane di bama. Mapsilla da lego di makanaime. Lomi lejin, yomi lejin lo. Sensa miga. Go go go. Machi na alo majare. A ja do da ga. Tapi.ในเสดทุกข์ไปเปลี่ยนน่ะวะอติญญาณสิတော့ปกโกจ่าတော့โดดาရဲ့အပြေโดดาရဲ့စိုးချိုးတွေကိုညံဖြင့်စင်ခြင်းနှလုံးသွင်းနိုင်တဲ့အတွက်ကြောင့်โดดาကိုထိမ့်သိမ်းနိုင်စွမ်းရှိလို့လေတီးခံနေနိုင်တာပါဒီလိုတီးခံနေနိုင်ခြင်းဒီလူတိုင်းအနိုင်မရနိုင်တဲ့โดดาကိုအနိုင်ရလိုက်ခြင်းပါတပတ်တော်ကိုပြောပြတော့အခါပြောတဲ့နဲ့အချိန်ကိုရွေးပြီးမှပြောပြရသလိုပြောတဲ့နဲ့နေရာကိုလည်းရွေးပြီးမှပြောပြတတ်ဖို့လိုအပ်မှာပါနေရာဌာနတစ်ခု၌အဓိကတာဝန်ယူနေတဲ့ပုဂ္ဂိုလ်ရဲ့အားနည်းချက်များကိုတွေ့ရသဖြင့်ကိုကထိုပုဂ္ဂိုလ်ကိုသတိပေးစကားပြောခြင်းနဲ့ဆိုရင်ကိုပြောလို့ရမယ့်နေရာဟုတ်မဟုတ်ကြည့်ရမှာပါထိုနေရာဌာန၌မိမိသည်အဖွဲ့ဝင်ဖြစ်စေအရေးပါတဲ့နေရာဖြစ်ဖြစ်ပါနေမယ်ကိုပြောမယ့်စကားမှာဟုတ်မှန်အကျိုးရှိပြီးပြောတင်တဲ့အချိန်လဲဖြစ်နေမယ်ဆိုရင်တော့ပြောဆိုခွင့်ရှိမှာပါဒီလိုမဟုတ်ဖဲအခြားနေရာတစ်ခုခုမှာမိမိကအကြီးအကဲဖြစ်နေပါစေဂုံဒူးဘွယ်ဒူးတွေရထားလို့လေးစားထိုက်သောပုံကိုဖြစ်နေပါစေကိုနေရာမဟုတ်ရင်တော့မပြောပဲနေခြင်းဟာအကောင်းဆုံးပါဥပမာနေရာဌာနတစ်ခုတွင်တရားစခန်းပွဲတစ်ခုပြုလုပ်ကြတယ်ဆိုပါစို့ထိုတရားစခန်းပွဲ၌ယောဂီနှစ်ဦးတရားမရှုမှန်ပဲတရားစကားပြောနေမှုကိုကိုကမြင်တွေ့နေရခြင်းပါကိုကယောဂီလောက်ဖူးတော့ယောဂီဆိုတာစကားပြောမိရင်တမာတိအနောက်အဆက်ဖြစ်တတ်မှန်သိထားတာကို5မိနစ်လောက်လေးစကားပြောမိရင်တရားထိုင်ရှုမှတ်တဲ့အခါစကားပြောခဲ့တဲ့အတွေးတွေကပြန်ဝင်လာလို့တဏှာကြီးလောက်ကိုရှုမှတ်နေရတာပါအဲ့ဒီလိုတမာတိအနောက်အဆက်ဖြစ်တတ်လို့သတိပေးစကားပြောချင်နေမိတာပါထိုယောဂီနှစ်ယောက်ကိုကိုကဟုတ်မှန်အကျိုးရှိတဲ့တတိပိစေခါကိုကောင်းကောင်းမွန်မွန်ပြောပြတဲ့အခါကိုကယောဂီဆောက်ရှောက်တဲ့ပုံကိုဖြစ်စေထိုဌာနရဲ့အဖွဲ့ဝင်ဖြစ်စေထိုယောဂီနှစ်ကူးလုံးကကိုနှစ်ခင်မင်းယင်းဤလို့လေးစားနေရင်ဖြစ်စေတခုခုဖြစ်နေမယ်ဆိုရင်ကိုပြောပြတဲ့စကားကိုလက်ခံနိုင်ပါအဲ့ဒီလိုမှမဟုတ်ရင်တော့မဆိုင်ပဲဝင်ပြောရမလားဆိုပြီးရှင်နဲ့ဘာဆိုင်လဲလို့ခမားနဲ့ဘာဆိုင်လို့လဲလို့ပြန်ပြောခံဖို့တေချာပြန်ပြောခံရဖို့တေချာမှာပါစင်ကျင်ပွဲရာလေးကိုပြောမဲ့စကားသည်ဟုတ်မှန်အကျိုးရှိပြီးပြောတင်တဲ့အချိန်ပြောတင်တဲ့နေရာလဲဖြစ်ပြီးဆိုရင်ပြောရမလားဆိုတော့နောက်တစ်ချက်အနေနဲ့မေတ္တာစိတ်နဲ့ပြောနေသလားဒေါသစိတ်နဲ့ပြောနေသလားဆိုတာကိုစဉ်းစားရအောင်မှာပါတချို့အကြီးအကဲဖြစ်သူများစကားပြောတော့အခါပြောတဲ့စကားဟာဟုတ်မှန်အကျိုးရှိပါတယ်ပြောတဲ့အချိန်နဲ့နေရာလည်းဟုတ်ပါတယ်သို့ပေမဲ့စကားသံဟာမေတ္တာလုံးလုံးမပါဘူးမန်းထန်နေပြီးဒေါသသံမာနသံကြီးပါနေတာပါဒီတော့အောက်လက်ငယ်သားတွေကကြောက်လို့မတတ်တာလို့သာလက်ခံရပေမဲ့လုံးဝမကြိုက်ကြဘူးပေါ့ဒါကြောင့်စကားပြောတဲ့အခါလူကြီးကပြောသည်ဖြစ်စေလူငယ်ကပြောသည်ဖြစ်စေဘယ်လိုပုံကမျိုးကပြောသည်ဖြစ်စေကိုပြောမဲ့စကားသည်ဟုတ်မှန်အကျိုးရှိပြောတင်တဲ့အချိန်နေရာဖြစ်ပေမဲ့လေမေတ္တာစေတနာပါအောင်ပြောပြတတ်ဖို့လိုအပ်တာပါတချို့မှာပြောသောစကားတန်ကယဉ်ကျေးပေမဲ့စိတ်แท้တွင်มนาโลစိတ်วนโตစိတ်ตะผัดตาကိုနှိမ့်ฉအထင်သေးစိတ်အပြစ်တင်အပြစ်ရှာလိုစိတ်မယုံကြည်သောတန်တရားစိတ်တမျိုးမျိုးနဲ့ပြောနေရင်တော့အပြောခံရတဲ့ပုံကိုက
ပြောသောပုဂ္ဂိုလ်ကိုရိုသေလေးစားဖို့မဖြစ်နိုင်ပါစေခြင်းစေမျိုးလူအများစုသည်တန်တန်ရိုင်းဆိုင်စွာပြောဆိုသောစကားကိုသာစဲနေတယ်လို့သိကြမှာပါတစ်ဖက်သားရဲ့မျိုးရိုးစသည်ကိုနှိမ့်ချပြောဆိုနေရင်စဲတယ်လို့မသိကြပါထို့သောမတိကြလို့လေသူတစ်ပါးရဲ့မျိုးရိုးစသည်ကိုနှိမ့်ချပြောနေမှုတွေကိုမကြာခဏကြားနေရခြင်းပါဒီလိုနှိမ့်ချပြောမှုဟာလဲဆဲဆိုခြင်းပါပဲဗုဒ္ဓကယဟန်တော်များဝီနီစီကံဥပဒေထဲတွင်ဆဲခြင်းဆဲမျိုးကိုမိန့်ထားတာပါယဟန်တော်များသည်ထိုဆဲမျိုးတွေကတမျိုးမျိုးကိုပြောမိရင်ပါစိတ်အာဘတ်တင့်တာပါလူအများလဲရင်းဆယ်မျိုးတဲကတမျိုးမျိုးကိုပြောမိရင်တော့အပြစ်ဖြစ်မှာပါပဲထို့သောအပြစ်ဖြစ်တဲ့အတွက်အဲဒီဆယ်မျိုးအကြောင်းကိုလူများအနေဖြင့်သိရှိနားလည်အောင်လေ့လာထားဖို့လိုအပ်မှာပါထို့ဆယ်မျိုးမှာကာကြီးဇာတိစင်ရသားမျိုးလယ်သမားမျိုးစသည်ဖြင့်မျိုးရိုးနှိမ့်ချပြောဆိုခြင်းပါစင်ရတဲ့နိုင်ငံကလာသောလူမျိုးအနေနဲ့ကြည့်ပြီးအလကားမြန်မာလူမျိုးတွေပါစင်ရတဲ့တောကလယ်သမားတွေရာသမားတွေကိုကြည့်ပြီးအလကားတောသားတွေပါလို့နှိမ့်ချပြောဆိုခြင်းမျိုးသည်ဆဲနေခြင်းပါခါခွေနာမအမည်ကိုဓာတ်ရိုက်နှိမ့်ချခေါ်ပြီးပြောဆိုခြင်းပါကိုယ်ထက်အသက်ဂုံတိတ်ခါကြီးနေပေမဲ့လေးစားရိုသေမှုမရှိတော့ဥဒေါကိုမစသဖြင့်ထဲ့မခေါ်ပဲနာမည်ကိုဓာတ်ရိုက်နှိမ့်ချခေါ်လိုက်ခြင်းမျိုးပါအနောက်တိုင်းမှာလဲလေးစားမှုအနေနဲ့နာမည်ရှိကထဲ့ခေါ်တဲ့အတုံးနှုံးတွေရှိပါတယ်ထို့အတုံးနှုံးတွေမထဲ့ပဲခေါ်ရင်တော့ရိုင်းဆိုင်နေလို့စဲနေခြင်းသဘောပါပဲကငယ်ဂေါတဂေါတမကတ္တပစသဖြင့်အနွယ်ကိုဓာတ်ရိုက်နှိမ့်ချပြောဆိုခြင်းပါမိဘမျိုးနွယ်အစဉ်အဆက်ကိုကြည့်ပြီးသူဘရာစာမျိုးနွယ်တံတောင်းစာမျိုးနွယ်စသဖြင့်နှိမ့်ချဆက်ဆံပြောဆိုခြင်းမျိုးသည်ဆဲခြင်းတစ်မျိုးပါဂါတိကံမအောက်တန်းစာအလုတ်အနေဖြင့်နှိမ့်ချပြောဆိုခြင်းပါတောင်းရန်စားတောင်းနေတဲ့အလုတ်အခြေအနေကိုကြည့်ပြီးတဒေါင်းစာငါဖမ်းပြီးအသက်ဝေးဝမ်းကြောင်းပြုတ်လုနေသူများကိုငစိမ့်တယ်တငါတယ်ကြွက်ကြက်ဝက်ကျွဲနွားစသည်တို့ကိုတတ်ပြီးအသက်မွေးမှုပြုတ်လုသူများကိုသားသက်သမာတောနေတော်ဝါများကိုပြစ်ခတ်ဖမ်းယူပြီးရောင်းချကအသက်မွေးရသူများကိုမုတ်ဆိုးစသဖြင့်နှိမ့်ချလိုစိတ်ဖြင့်ပြောဆိုခြင်းမျိုးသည်ဆဲခြင်းပါပဲငါတိတ်ပကာယလုံအားဖြင့်ခက်ကြမ်းကြမ်းအသက်မွေးဝမ်းကြောင်းပြုလုပ်ရသောအတတ်ပညာမျိုးကိုနှိမ့်ချပြောဆိုခြင်းမှာတန့်ရှင်းရေးအလုတ်သမားမျက်ရိပ်သမားလမ်းပြင်သမားပိုက်ပြင်သမားပယံသမားလက်သမားစသဖြင့်ကိုအားနဲ့အသက်မွေးဝမ်းကြောင်းပြုလုပ်ရတဲ့အတတ်ပညာကိုအောက်တန်းစားအနေဖြင့်နှိမ့်ချပြောဆိုဆက်ဆံမှုဟာဆဲခြင်းပါစာလုံးအာဘာဒလူများအကြာသွာလာလို့မသင့်သောယောဂါများဖြင့်နှိမ့်ချပြောဆိုခြင်းပါသူမှာအနာကြီးယောဂါရှိတယ်ခွေးယူပြန်ဝက်ယူပြန်ယောဂါရှိတယ်ကာလာသာယောဂါရှိတယ်ကူးဆက်တက်တဲ့ယောဂါရှိတယ်သူ့ကိုတတိထားပေါင်းစသဖြင့်ယောဂါဆိုးရှိနေတဲ့အောင်မျိုးနှိမ့်ချပြောဆိုခြင်းဟာဆဲခြင်းတစ်မျိုးပါပဲစလိန်လင်ကချိုရင်းနေသောကိုအင်္ကာကိုကြည့်ပြီးနှိမ့်ချပြောဆိုခြင်းမှာမျက်စိကွဲနေသူကိုအကန့်အကန့်မှမျက်စိဆွေးနေသူကိုငှဆွေးပါရွက်နေသူကိုငရွက်စကားထစ်နေသူကိုအထစ်ခါကုန်းနေသူကိုငကုန်းအရက်ပုနေသူကိုဇပုခြေတော့ခွင်းနေသူကိုငခွင်းစသဖြင့်တဖတ်သားအပေါ်မေတ္တာကရုဏာတရားမရှိဘဲအထင်သေးစွာအောက်တန်းစားအနေနဲ့ကြည့်ပြီးနှိမ့်ချပြောဆိုမှုသည်ဆဲဆိုခြင်းပါဇာခွဲကိလေသာအဖြစ်များသောကိလေသာစိတ်ကိုအကြောင်းပြုပြီးနှိမ့်ချပြောဆိုခြင်းပါပစ္စည်းပေးဖို့
နှမျောတွန်တော်နေသူကိုဥကစီမတရားလိုချင်သူကိုဒေါ်လောဘစိတ်တိုလွယ်သူကိုဥဒေါသကုသိုလ်အကုသိုလ်မှန်မသိသူကိုဒေါ်မောဟကိုနဲ့အယူအဆမတူသူကိုမိစ္ဆာဒိဋ္ဌိစသဖြင့်ခေါ်ဝေါ်ပြီးနှိမ့်ချလိုက်ခြင်းသည်စေခြင်းပါစမြင်စွဲအာပတ္တိကြည်လေသောအပြစ်များဖြင့်ဆွဆွဲနှိမ့်ချပြောဆိုခြင်းပါယဟန်ချင်းချင်းဆိုရင်မင်းပါရာဇိကကြနေပြီမင်းဟာတန်ကဒီသိပ်တင့်နေတဲ့ပုဂ္ဂိုလ်ပဲလူချင်းချင်းဆိုရင်တော့အမေတတ်တဲ့အကောင်အဖေတတ်တဲ့အကောင်ယဟန္တာတတ်တဲ့အကောင်စသဖြင့်အပြစ်ကြီးများကိုဆွဆွဲနှိမ့်ချပြောဆိုမှုသည်ဆဲဆိုခြင်းတစ်မျိုးပါညအကောတာနေငါစသည်ဖြင့်ကြမ်းတမ်းရိုင်းဆိုင်စွာဆဲဆိုတိုင်းထွာမှုပါလူအများစုသည်ကိုယ်ကိုနှိမ့်ချဆက်ဆံပြောဆိုလာရင်နည်းနည်းမှမကြိုက်မနှစ်သက်ပါထို့သောမကြိုက်မနှစ်သက်တဲ့စကားအပြောအဆိုးအမျိုးမျိုးကိုကိုယ်လည်းမပြောဆိုဘဲနေနိုင်မှသာလူကြီးလူကောင်းပီတာလို့အလုံးကလေးစားမြတ်လို့မှုရှိကြမှာပါကိုမကြိုက်တဲ့စကားကိုကိုယ်တိုင်ပြောနေလို့အတ္တပါပေးဆက်ခဲ့ရသူကိုမကြိုက်တဲ့စကားကိုကိုကိုတိုင်းကပြောနေမယ်ဆိုရင်တော့ထိုစကားပြောဆိုခြင်းရဲ့အကျိုးတရားမှုကိုပေးဆက်ရမှာပါအဲ့ဒီလိုစကားကိုပြောဆိုမိလို့အတ္တပါပေးဆက်ခဲ့ရသူတယောက်ရဲ့အကြောင်းကိုပြောပြပါမယ်ပကံရာဇဝင်တဲကအဖြစ်အပျက်တစ်ခုပါအမတ်ချုပ်ကြီးရာဇသင်္ချံဟာဘယင်ကြီးနဲ့ရွာဆန်သွားတဲ့အခါသားနှစ်ယောက်အနက်မောက်မခတ်ထန်တဲ့သားတော်ကြီးကိုနမ်းမတင်ပဲဖယ်ရှားပစ်လိုက်ပြီးပေပစ်စွာပြောဆိုချင်းကပ်လာတဲ့သားတော်ငယ်နရတိဟပတိကိုနမ်းတင်ပေးလိုက်တာပါဒီလိုနမ်းတင်ပေးလိုက်ပေမဲ့နရတတိပတိမင်းသည်ဘယင်ဖြစ်လာသောအခါအမတ်ချုပ်ကြီးကိုကျေးဇူးတရားသိလို့ကျေးဇူးပြုမှုမရှိခဲ့ပါအဲ့ဒီလိုကျေးဇူးမသိကျေးဇူးမပြုတဲ့အတွက်အမတ်ချုပ်ကြီးဟာနရတိဟပတိမင်းအပေါ်မှာလုံးလုံးမကျေနပ်ဘူးမကျေနပ်တဲ့အတွက်ကြောင့်နရတိဟပတိမင်းကိုစကားနဲ့နှိပ်ကွက်ပြောဆိုဖို့စဉ်းစားလိုက်တယ်စဉ်းစားမိပုံမှာနရတိဟပတိမင်းရဲ့အဖွားသည်မိဖုရားမဖြစ်မီအချိန်ကယွန်းတဲ့လုပ်ငန်းဖြင့်အသက်မွေးဝမ်းကြောင်းပြုခဲ့ရတာဆိုတော့ထိုမင်းရဲ့အမျိုးအနွယ်ကိုရောအလုတ်အကိုင်းအတက်ပညာကိုပါနှိပ်ကွက်ပြောဆိုဖို့စိတ်ကူးလိုက်တာပါဘယင်ညီလာခံတက်ဖို့သွားတဲ့အမတ်ချုပ်ကြီးသည်ကွန်စာဖို့အတွက်ယွန်းတယ်ဖြင့်ပြုတ်လုထားတဲ့ကိုင်းအစ်အကောင်းနဲ့ထဲယူပြီးယူမလာပဲအကွဲကြီးနဲ့ကွန်းများကိုထဲယူလာခဲ့တာပါညီလာခံတွင်ရာစတင်းချံဟာအမတ်ချုပ်ကြီးဆိုတော့ဘယင်အနီးအနားမှာထိုင်ရမှာပေါနရတိဟပတိမင်းသည်ကွန်းအစ်အကွဲကြီးကိုမြင်ရတော့မေးပါတယ်အဘိုးကွန်းအစ်အကွဲကြီးနဲ့ကွန်းနေကိုဘာဖြစ်လို့ထည့်ယူလာရတာလဲမှန်ပါအရှင်မင်းကြီးပန်းပို့တဲ့ရဲ့သားမေးတွေကကောင်းစားနေတဲ့အတွက်ယွန်းတယ်ယွန်းကွာများလုံးမဲ့သူမရှိတော့လို့ကွန်းအစ်အကွဲကြီးနဲ့ကွန်းများကိုထည့်ယူလာရချောင်းမှာအရှင်မင်းကြီးလို့ဘယင်းရဲ့အမျိုးအနွယ်ကိုရောအလုတ်အကိုင်းအတက်ပညာကိုပါဖော်ပြပြီးနှိမ့်ချနှိမ့်ကွက်ပြောဆိုလျှောက်ထားလိုက်တော့နရတိဟပတိရင်ထဲတွင်အောင့်သွားမှာပေါ့အဲ့ဒီလိုခံရတော့နရတိဟပတိမင်းကလည်းပြန်တွေ့တာပါပဲအဖိုးဖျားစေတီတော်ကိုထီတော်တင်တဲ့အခါဘာလုပ်ရသလဲညှန်းစင်ရပါတယ်အရှင်မင်းကြီးအဖိုးထီတော်တင်ပြီးရင်ကောညံကိုဘာလို့ရသလဲဖះစေတီတော်ရဲ့ထီတော်ကြီးညိုဖွဲရမရှိတဲ့အတွက်ညံကိုဖြတ်ပြရပါတယ်အရှင်မင်းကြီးအဘိုးက
चौखा बये मफे खें अचा न्याने टूरे अफो गो लो ला गेरा अखुरो बये छे मो अभो गो मलो ला ढोगू ढाजा न्याने टूरे अफो गो यादू फ्यौमा फिटो मे लो अमेंसी पी यादू मा फ्यौखा ने नेंदन पेरे अने ने डला भगू लेफें पो लाइ डावा नरादिहा पटे मेंदी तू गो नहीं छाप्योरो मचाइकू डाबे में तू को रायो ढीलो नहीं छा रे अप्यो म्यो गो मप्यो वे ने नाइंगे दला सोरो मने नाइंगे बाबू तू को रायले नहीं छा रे अप्यो म्यो गो प्यो सोगे प्यानावा थो मे मा ता तो याव शीरे उजना चोजवा तिहा तू दे अंगे जो फिटे ता तिहा तुहा मीफिया से मावे ताबा नरा तिहा पटे मेहंदी पोरो तीर खा ताची नया को वलको पेसे पी तांगे गुरो वपाओ वीटा को पेसे राबा तिलो खेचा पी पेरा गो मेरो मीफिया से मावा लो मचे न फूगो बाचाउले सोये तू तांगे गो मटु मटने तबो खेचा ससन खाने आरे लो थे ने लोबा ढाचा मीफिया से मावती सफो मूगो लपे पी तू तांगे तिहा तुगो वल्लपे से पी ताजी नया गो डो वपा वेटा गो पे बो से खाई डावा नरा तिहा पटे मे हा पोरो तीर अखा अटूटू सारो ती तो जेमा ती तो अखा प्यतना गो सौजा से लाइटो अफ्य मैम पोला रावा धीरो सबो मूगो अलो फ्यो अफ्य पे लाई पी तू मी फया से माउने तारो गे तिहा तू गो रो बामा ये मयू गे बू थोदो ये मयू गे वे मैं एरी प्यतना फिर पी रे नाउ पाई मा नरा तिहा पटे मेंगा मी फया से माउगो नमे लौवा मखो रो वे वाला खो मा लो खोले शी दलो तारो गे तिहा तु गोले नमे लौवा मखो रो वे वाला खो मा ता लो चीजे रे तबो ने खोले शी रामा थो जगा हा चीमों कंप्यूरे जगा महो बाबू नहीं छा अच खोरे सगा बा एरी लो सगा फिर त्वचा तू खमी रो जीगा चीजे लोरे तबो ने खोसोरे सगा फिर पे में तिहा तुहा लौवा लमखा नाई बाबू ढाचा तू खमी रो बे जी अपोमा अन्यो आगा डारे तने तछा ची थ्वा लागे डाबा शेमे म्या तारोरे अट पिया सौ द्वारे अखा नंद्रे मा अटु मथावे म्यो युआरे गो अपाई पे पी म्यो सा युआ सा अने ने नेजे गेराबा तछे नुए टाटा तयो सिट तुगा बगंगो वेन टाइलो तुबगा छे ने मलारो नरा तिहा पटे में हा म्यमा पी औपाई गो सौख्वा पे ला गे आरावा थो टाटा तयो सिट तुहा नरा तिहा पटे में नाउको पी म्यो औफमा शीरे तयो मो अथि लाइ टाइ डाबा एरी टाटा तयो डट म्या दी बगंगो अम्ये तें पाई मठावे प्यान सौखा त्वा जारे धीरो मा नरा तिहा पटे में हा बगंगो प्यान डट लागे या लंखोल मा शीरे तारो गे तिहा तुगो अपाई पे ठारे पी म्यो गो याखे राबा थो में दी सा अलो मोरे तबो शीरे तने हिं ख्वा पां तौया पा मा सारो खोदरे नरा तिहा पटे में हा तारो गे तिहा तू गो टुए आरे अखा तू खो ने जा अटाई चीजे लोरे तबो ने वाला खो मा ता लो खो मा बो दिलो जी अम्ये खो ने रे अखा ई म्यो सा तारो गे तिहा तू हा नगो करेगा अन्यो आगा टा शी ने दू सोरो खमी रो बयें जी फिपे मेले सारो बोए ठे मा असे खा पी
ตะไลเชมา นราติหะ ปะติ ปะยินทิ နှိမ့်ချတဲ့ စကားကို ပြောဆိုတဲ့ အတွက်ကြောင့် သူ့သား အရင်က တက်လို့ အတက်ပါ ပေးလိုက်ရတာပါ လိလာ သုံးသက်ကြည့်ခြင်း ဖော်ပြပါ အကြောင်းအရာကို လိလာကြည့်ရင် ราษฎร์ตีนจันทร์ที่งาหาอมัตถ์ฉုတ်จี้เบงานั้นตินไปไล่ลุตูบะยินผิดเนราสาทะเพ่นนราติหาปะเตเมอปอมามานะฤทาไล่ตาบามานะฤตินท้าร่อบะยินอปอเลซาสิทธิ์ฤลงวะเปี่ยวตวาบีบอโกโกโกอะเทนจี้สิทธิ์ฤวินลาบีโซยิน ပြောသင့်မပြောသင့်စသည်ကိုစဉ်းစားစဉ်းကျင်နိုင်တဲ့အသိဉာဏ်တွေမဲ့သွားပါပြီ။အဲဒီလိုအသိဉာဏ်တွေမဲ့သွားလို့လဲအမတ်ချုပ်ကြီးဟာနရတိဟပတိမင်းကိုဘာပညာမှမတတ်တဲ့အောက်ထေအလုတ္တမဆင်းရဲသားအမျိုးအနွယ်ကလာခဲ့တဲ့ပုဂ္ဂိုလ်လို့နှိမ့်ချပြောဆိုလိုက်ခြင်းပါ။ ဒီလိုပြောဆိုမှုဟာဆဲဆိုမှုပါပဲ။ထိုကဲ့သို့သောစကားတွေကိုပြောဆိုမိခြင်းကြောင့်ရာဇသင်္ချံဟာရာထူးပြုတ်ပြီးနဲနှင်တံပေးခံရတာပါ။နရတိဟပတိမင်းသည်ငါဟာဘယင်ပဲ။သူတို့တတွေဟာငါမိဖုရားနဲ့သားတော်ပဲ။ငါပြောသမျှနာခံရမယ်။ငါစီမံသမျှလက်ခံရမယ်ဆိုတဲ့ အတ္တမန္မာနပြင်းထန်နေတဲ့ပုဂ္ဂိုလ်ပါအတ္တမန်ပြင်းထန်တဲ့ပုဂ္ဂိုလ်ဟာဒေါသလည်းကြီးတယ်လောဘလည်းကြီးတာပါပဲမကောင်းတဲ့စိတ်တွေသူ့မှာအပြည့်ရှိတယ်တစ်ဖက်သားရဲ့အခြေအနေကိုဘယ်တော့မှမကြည့်တတ်ဘူးကိုယ့်ဘက်ကိုယ်သာအမြဲတမ်းကြည့်တဲ့ထုံးစံရှိတာပါ ဒီလိုအတ္တမံအားကြီးနေတော့မိဖုရားနဲ့သားတော်တို့အပြစ်တွေကိုအကျိုးလိုလားတဲ့မေတ္တာနဲ့ပြောဆိုဆုံးမဖို့မရှိနိုင်ပါဘူး။ကြီးစေသလိုလိုနဲ့အဆက်ခွဲအောင်အနုနီးနဲ့နှိပ်ကွက်တဲ့စကားကိုပြောဆိုတဲ့စိတ်မျိုးသာရှိနေပုံရတယ်။ရင်းကဲ့သို့သောစကားမျိုးကိုမပြတ်ပြောဆိုနေခြင်းမှာဆဲဆိုနေမှုတစ်မျိုးပါ။ ထိုစကားမျိုးကိုပြောနေမယ်ဆိုရင်ကိုယ်သားမရကတောင်လက်မခံနိုင်ကြပါဘူး။အဲဒီလိုလက်မခံနိုင်တဲ့အတွက်ကြောင့်နရတိဟပတိမင်းကြတော့သူ့သားအရင်ကသက်လို့တေရတဲ့အဖြစ်ဆိုးနဲ့ဇသိန်းခဲ့ရခြင်းပါ။စင်ချင်းပွဲအားငါကိုပြောမယ်စကားသည်ဟုတ်မှန်အကျိုးရှိပြီး ပြောတဲ့အချိန်နေရာလဲဖြစ်မယ်။မေတ္တာစိတ်လဲရှိမယ်ဆိုရင်ပြောဆိုရမလားဆိုတော့ဗုဒ္ဓကနောက်ဆုံးတစ်ချက်အနေနဲ့ကြမ်းကြမ်းထန်ထန်ရိုင်းရိုင်းဆိုင်ဆိုင်မာမာထန်ထန်နဲ့ပြောနေသလား။ချိုချိုတာတာရင်ရင်ကြေးကြေးတိမ်တိမ်မွေ့မွေ့နဲ့ပြောနေသလားဆိုတာကိုစဉ်းစားပါအောင်လို့မိန့်တော်မူပါတယ်။ တချို့ကစကားပြောတဲ့အခါဟောက်မှန်ပြီးအကျိုးလဲရှိတယ်ပြောတဲ့နဲ့အချိန်နေရာလဲဟုတ်တယ်အကျိုးလိုလားတဲ့စိတ်နဲ့လဲပြောဆိုတတ်တယ်ကိုကမှန်းနေတဲ့ထင်ရင်စကားဟာမကြမ်းတမ်းမယိုင်းဆိုင်ပေမဲ့မှန်ထန်နေတတ်တာပါအဲ့ဒီလိုမားထန်နေရင်တစ်ဖက်ကလက်ခံဖို့ခက်ခဲတတ်တော့ ချိုတာတိမ်မွေ့စာပြောတတ်ဖို့လိုမှာပါစကားဆိုတာဟုတ်မှန်တဲ့ဆိုယုံနဲ့မပြောရသေးပါဘူးထိုဟုတ်မှန်တဲ့စကားဟာအကျိုးလဲရှိပြောတဲ့နဲ့နေရာအချိန်လဲဖြစ်မယ်အကျိုးလိုလားစိတ်လဲရှိချိုတာရင်ကြည်တိမ်မွေ့စာလဲပြောတတ်ရမယ်ထိုအချက်၅မျိုးနဲ့ပြည့်စုံအောင်ပြောတတ်ရင်တော့ပြောဆိုနိုင်ပါတယ်အဲ့ဒီလိုပြောတတ်မယ်ဆိုရင် မူတာဝါဒတိတ်ခါဖို့စောင့်ထိန်နေခြင်းဟာပြည့်စုံမှုရှိနေလို့အားလုံးကလေးစားမြတ်နိုးမှုရှိနေကြမှာပါ။
Nyado apin, luji duiha, lunge miagoda, chota yinje, temwe, echan swapio, tapo, tempia, beta, be me, luji re gorangaro, mama tantane, pio so soma daja dava, edilo pio so soma mugo, luji rega, gruna dorane, pio rapsilo, apie machi, the lolo, aka aque lo, pio daja de re. A man says it do, Luji ga, pio pio, Lunge ga, pio pio, Buddha ga, Karuna, Doda, Surago, Hota, Jim, Mashi, Babu, Dada, Luji miadi, Lunge miago, Chota, yin, jay, tame, wait, eat, and so, pio, so, da, say, jay, yin, go, go, ranga, yin, so, Chota, yin, jay, tame, wait, eat, and so, pio, da, jambu, lo, at, ma, ba. Muda mapa linga macho. Muda wadane patalu, piosia shiva dire. Pienyata luji lagwang de chodi. Muda zaka pione chingu, the boja ni jado. Muda zaka pio chinjao, apie mapia a. Muda mapa linga macho sore, sakalongo. Twin jeswa, toni ja jima. Amanarain pioya yeno, to mudasaka pioya jingu, nitet jade sura. Mudasaka rego, twin twin thong, ye, where do, gong do drego, ya, nera, pipi, name jo ja, lujak nya, nera, pipi, ya, do, anarego, ya, nera, pipi. You see, oh sorry, don't swear, mako nai ango. Yalu, chanda nera, pipi. Sorry, a quaint a yeri, ya ni jalu ba. Gobawa, go namego, yatoa ang lay ye. Yo ja, ye ja me. Go yadu anab yo be. You see, oh sorry, so shown doa ang. Lay back, can ya me. Go tada mi miago, lenya lepia be. Piasi ang dumpo kanyame. Piasi kanyame so yendo. Bedu ma lakan nijama, mahobabu. Erilo lamakan nija yendo. Mudazakago, mapiove nejin ha, a gong zoma. Leng le lepia, mudazaka pio muha. Tudabago, leng le lepia mu ye. Go, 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 lay, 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 ya, mu, ye, nam yo, pian, nai, da, ba. Do the bago, lay, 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 ya, mu, you lo, ye. Do the baga, ti lo, lamma candle, a pian, she man, ti re, a duet, you bien lo, pian, nai, ma. Go, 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 lay, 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 ya, mu, ma. Do the baga, lay, ma, ti. Go, go, dying, ga, lay, ma, ti, do. A pian, ye, lo, mammy, and babu. A pian, mammy, ye. You bien bo, maloe nine lo, po, cut de lo, your nine mara. Lay, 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 pia, mudasaka, pio, tatu, so ye, tu miaga le, mayonji nine ba, go, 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 lay, yonji mu, shima, maho babu. Dabi me, tizaka, ha, ludai, atuato, mapsin nine ba, lo, gangwa jame, temare. Bajang le so ro, the cho so ye, a lane gong lo, yongji mu ya be, take dan yang ni jada go, dwea luba. A lay a bat gong lo, yongji mu si ye, a mien yang doare bogo so ra, si nai ma ba, dabe met to bogo ha, a mien ma jaja ni lo, maya ba, yan pio ja doara, nya ba re. Go ne matande, a mien ga ni, pio ja da mo, Po bi a jana da da ba. De cho jaro le, yong ma ja ba wu. Gong sam ye gong sa ne ro ba lo, a ton da nine ba di le. Leng a nya gong lo, a mien yao tu de cho, gong sam ye gong sa ne ra, si gong si nine ma ba. Edi lo da si ne de yen, to po go go, lu a mya su ga, yong ti le sa mu ma si nine ba. Tu goda maho babu,
ตู้เย่อเมียวหน่วยอเซนอสัตอธิบายงจีเลซามุฤกะเป็ดตวาดาบาดีโลอเมียกะยงจีเลซามุมะชีเดกาวซองမျိုးဖြစ်ခြင်းရင်တော့လိန်ညာလှည့်ပြားတဲ့မူသားစကားကိုတွင်တွင်သုံးနေဖို့ပါပဲမူသားစကားဆိုတာသူတစ်ပါးအကျိုးပြတ်သွားအောင်လိန်ညာလှည့်ပြားမှုမျိုးတာအပြည့်ရှိခြင်းပါအပြည့်ရှိတဲ့မူသားစကားပြောမိရင်တော့မကောင်းတဲ့ဘဝဖြစ်ရမှာပါ တချို့ကကိုယ်ငွေကြေးကိုခဏပါဆိုပြီးတောင်းနေထော်ပုတ်ကိုဟာယူသွားပြီးရင်ဘယ်တော့မှပြန်မပေးဘူးဒါကြောင့်သူ့ကိုနောက်ထပ်မပေးလို့တော့မင်းကိုခဏခဏပေးလောက်အောင်ငါမှမရှိပါဘူးလို့သူ့အကျိုးမထိခိုက်တဲ့လိန်မာစွာပြောဆိုတဲ့မူသားအပြောမျိုးဟာအပြစ်မကြီးပါ သူတစ်ပါးအကျိုးမထိခိုက်တဲ့ရဲစရာမူသားစကားမျိုးမိမိအပြစ်လွတ်အောင်ပြောရတဲ့မူသားစကားမျိုးသားသမီးနဲ့တပည့်များပွဲလန်းတပင်အပျော်အပါးတွေနဲ့အချိန်ကုန်နေမှုများကိုမဖြစ်စေလို့ထိုနေရာတွေကိုသွားကျင်တဲ့စိတ်မရှိအောင်အန်ဒီရရှိတဲ့နေရာများကိုမသွားဖြစ်အောင်ဂိမ်းကစားနေမှုကိုဆွဲနေအောင်အကျိုးလိုလားစိတ်ဖြင့် တွေ့ဝိုက်ပြောဆိုတော်မိဘဆရာသမားများရဲ့မူသားစကားများသည်အပြစ်မကြီးပါလို့တောင်မြို့မဟာကန္တာယုံဆရာတော်ကမိန့်ထားတာပါဂရိတ္တစာမှန်သောအခါဝေ ကောင်းဆောင်အကြီးအကဲဖြစ်လာပြီဆိုရင်ကောင်းဆောင်အကြီးအကဲနဲ့တူအောင်နေတတ်ပြောတတ်ဖို့လိုမှာပါကောင်းဆောင်ဆိုတာအလုပ်တစ်ခုကိုပြုလုပ်မယ်လို့စိတ်ကူးမိရင်လုပ်နိုင်မှဖြစ်နိုင်မှကိုယ့်အောက်ကလူတွေကိုပြောဆိုကတိပေးပါ မလုံနိုင်မဖြစ်နိုင်ပဲဂတိတွေပေးပြောဆိုနေရင်တော့အောက်ကလူအများကခေါင်းဆောင်ကိုလိန်လေလှည့်ဖြားနေတဲ့အပြောသမားတတ်တတ်ပဲလို့အပြစ်မြင်အထင်သေးကြမှာပါပြောတဲ့အတိုင်းလုပ်လုပ်တဲ့အတိုင်းပြောမှစုခဲစေမြဲစေစကားလို့ဂတိပေးပြောဆိုထားတဲ့အတိုင်းလုပ်ပြမှာဒါ အောက်လူများရဲ့ယုံကြည်မှုရလာမှာပါယုံကြည်မှုရှိလာရင်လေးစားမှုဆိုတာဖြစ်လာတာပါခေါင်းဆောင်နဲ့နောက်လိုက်ဆရာနှစ်တပည့်မိဘနှစ်သားသမီးတို့ဟာတဦးနဲ့တဦးအချင်းချင်းအပြန်ပြန်အလန်လန်လေးစားမှုဆိုတာရှိနေရမှာလေးစားမှုရှိနေရင်ဘလို့အခက်အခဲမျိုးမဆိုဖြေရှင်းလို့ရနိုင်မှာပါ အဲဒီလိုအခက်အခဲတွေကိုဖြေရှင်းကငြိမ်းအောင်လုပ်နိုင်ရင်လုံခြုံမှုရလို့စိတ်အေးချမ်းစွာနေနိုင်ပါပါစိတ်အေးချမ်းစွာနေနိုင်ရင်ယာတိဥဒ္ဒရေမှန်လာမှာပါယာတိဥဒ္ဒရေမှန်လာရင်အစားအစာတွေပေါများလာမှာပါ ထို့ကြောင့်လူအများသည်စိတ်အေးအေးချမ်းချမ်းနဲ့နေရသဖြင့်ကြမ်းမာချမ်းသာကြလို့အသက်ရှည်လာကြမှာပါယင်းတို့နေထိုင်ကြရင်ကဘာကြီးဟာငြိမ်းချမ်းလာမှာပါဒီလိုအကျိုးဆက်တွေကိုမြင်တော်မူလို့ပါရမီတော်အခန်းပြုမှာအရှင်မဟာသီလဝန္တကစကားသစ္စာ မှန်သောခါကဩဇာလေးနဲ့ပေါ်စီတက်၍နွေမြတ်တစ်ပင်စေဖတ်ဝင်ဤလို့မိန့်တော်မူထားတာပါငါသူရာမေရာရကံအယတ်သေးစာနဲ့မူရစေတွေကိုတောက်မိသုံးမိရင်တတိလွတ်နေလို့ ကောင်းမှုကုသိုလ်တွေအလုပ်တောင်းဝင်ဝတ္တရားတွေမေ့လျော့သွားတာပါအဆက်အကြောက်ဆိုတာလဲမရှိတော့ဘူးအဆက်အကြောက်မရှိတဲ့ပုဂ္ဂိုလ်ဟာမကောင်းမှုမှန်သမျှပြုလုပ်ပြောဆိုဖို့ရဲတင်းလာတာပါအဲဒီလိုရဲတင်းလာရင်မလုပ်တင်တာကိုအကုန်လုံး
တယ်မပြောတင်တာကိုအကုန်ပြောတော့တာပါပဲဒီပုဂ္ဂိုလ်မျိုးကိုလောကကအမှုအယူသမားလို့သတ်မှတ်ကြတာပါအဲ့ဒီလိုအမှုအယူသမားဘဝရောက်သွားရင်သားမယားကလက်မခံနိုင်တယ်လို့သားသမီးကလည်းလက်မခံနိုင်ပါဘူးမွေးထားတဲ့မိဘကတောင်လက်မခံနိုင်တော့ပါဘူးမကြသေးခင်ကတည်င်းတပုတ်ကိုဖတ်လိုက်ရတယ်အညာဒေသတောရွာတရွာမှာအမြဲတမ်းတောက်စားကမူယူဒုက္ခပေးနေတဲ့အိပ်ပျော်နေတဲ့သားကိုညအချိန်တွင်မိခင်ဖြစ်သူကတီးမခံနိုင်တော့လို့ဓာနဲ့အသေးခုတ်တက်လိုက်ခြင်းပါထိုတည်င်းဖတ်ပြီးနောက်အော်မူယူနေရင်အသေးစိုးနဲ့တေးရတော့တနာမဲ့ပုံကူတောင်မရှိကြပါလားအောက်မေ့မိတာပါထို့နောက်တွင်အမေရိကန်နိုင်ငံမှာကားတိုက်လို့တေဆုံးမှုကိုကိုကိုတတ်တေဆုံးမှုရေနှစ်တေဆုံးမှုမဒိန်မှုဖောက်ထွင်းမှုစတဲ့မှုခင်းတွေရဲ့၃ပုံ၃ပုံလောက်ဟာအမှုသမားတွေကျူးလွန်ကြတာလို့ဆရာကြီးဦးဝင်းတင်ရဲ့စောင်းမတစ်ပုဒ်ကိုဖတ်လိုက်ရပြန်တော့စာရေးသူတို့နိုင်ငံမှာလည်းဒီလိုအမှုသမားတွေဆေးသမားတွေကျူးလွန်တဲ့မှုခင်းတွေကိုတေချာလေ့လာကြည့်ရင်ဘလောက်များရှိနေပြီလဲလို့စဉ်းစားမိတာပါအဲ့ဒီလောက်ဒုက္ခပေးနေတဲ့အယက်သေးစားမူးယစ်ဆေးတွေကိုစာရေးသူတို့နိုင်ငံအတွင်းမှာပေါ်များနေမှုဟာဘယ်သူမှတာဝန်ရှိသလဲသုံးဆွဲသူမှလားရောင်းဝယ်သူမှလားထုတ်လုပ်သူမှလားခွင့်ပြုသူမှလားဆိုတာကိုတစ်ဆက်တည်းစဉ်းစားမိပြန်တာပါခွင့်ပြုသူရှိလို့ထုတ်လုပ်နေကြတာလားထုတ်လုပ်သူရှိလို့ရောင်းဝယ်နေကြတာလားရောင်းဝယ်သူရှိလို့တောက်နေကြသုံးဆွဲနေကြတာလားတောက်သူသုံးဆွဲသူရှိလို့ခွင့်ပြုနေကြတာလားလို့စဉ်းစားလိုက်ရင်ဂျာရီသူအမေရိုက်လို့ဖြစ်နေမှာပါအဓိကတာဝန်ရှိသူကခွင့်ပြုသူပါခွင့်ပြုသူဆိုတာအုတ်ချုပ်နေသူပါပဲစာရေးသူတို့တွေ့ကြုံရတဲ့တက်တန်းတလျှောက်အုတ်ချုပ်နေသူများကိုလေ့လာလိုက်ရင်တိုင်းပြည်ကောင်းစားရေးထက်ကို့အာဏာတည်မြဲရေးကိုကောင်းစားရေးကိုသာရှည်ရန်တင်နေကြသူများနေတာပါ။ဘာကြောင့်ပြောနိုင်သလဲဆိုရင်ပြည်သူတွေဒုက္ခပေးနေတဲ့မူရစေဝါထုတ်လုပ်နေသူရောင်းဝယ်နေသူတွေဖမ်းမိခဲ့ရင်ပြင်းထန်တဲ့အပြစ်ဒဏ်ပေးမှုမျိုးသတင်းတွေမှာမတွေ့ရသလောက်ပါ။အဲအာနာတိပါမယ်အလုံမျိုးကြတော့ပုံမှန်အမျိုးမျိုးတက်ပြီးပြင်းပြင်းထန်ထန်ပဲအလုံချမ်းနဲ့နှစ်ရှည်ထောင်းတွေချပြစ်လိုက်တာကိုတွေ့နေရလို့ပါစာရေးသူရဲ့ညီကိုရင်တပါဆိုရင်ရန်ကုန်မြို့နံပါတ်ကြီးစာတင်တိုက်တတိုင်း၌နေစဉ်အချိန်အာဏာပိုင်တွေကသူတို့ကတ်တဲ့စွမ်းကိုမစားလို့ဆိုပြီးဖမ်းဆီးကပုံမှန်အမျိုးမျိုးတက်အလုတ်ကျန်းနဲ့ထောင်ဒဏ်18နှစ်တောင်ချပြစ်လိုက်တာပါအဲ့ဒီအချိန်မှာကိုရင်အသက်က18နှစ်ပဲရှိသေးတာအသက်က18နှစ်ထောင်ဒဏ်က18နှစ်တဲ့လေစဉ်းစားကြည့်လိုက်ရင်ရင်ထဲမှာတော်တော်အခံရခက်တာအခုတော့စနစ်တွေပြောင်းလဲလာပြီမို့အကောင်းဘက်ကိုမျော်လင့်နေမိတာပါအကြံပြုပေးရစေတိုင်းပြည်ကောင်းစားဖို့အတွက်ဆောင်ရွက်နေကြတဲ့အုတ်ထုတ်သူများကိုအကြံပြုခြင်းဒါကတော့မူရစ်စေးနဲ့ပတ်သက်လာရင်ပြင်းထန်စွာအရေးယူပေးမှုအရက်ဆိုင်တွေလျှော့ချပေးမှုတောက်သူတွေနေသွားအောင်အရက်ရောင်းစေးညှင့်တင်ပေးမှုအရက်ဆိုင်တွေရောင်းချခွင့်ကိုအချိန်ကန့်သက်ပေးမှုပြင်းတဲ့အန်ဒရယ်ရှိတဲ့အရက်တွေကိုပိတ်ပင်မှုတရားဝင်အရက်တောက်ခွင့်တတ်တန်းတတ်မှတ်ပေးမှုသတ်မှတ်ထားတဲ့အသက်မပြည့်သူအရက်လာဝယ်ရင်အရက်ဆိုင်တွေကရောင်းခွင့်မပြုမှုရောင်းလာတွေ့ခဲ့ရင်ဆိုင်ရှင်နဲ့ရောင်းသူတို့ကိုအရေးယူမှုမိဘနဲ့ဆရာများကသတ်မှတ်ထားတဲ့အသက်မပြည့်သူသားသမီးနဲ့တပည့်များကိုအရက်ဝယ်ခိုင်းခဲ့ရင်မိဘနဲ့ဆရာများအရေးယူမှုတွေကိုတရားဥပဒေနဲ့အညီပြုလုပ်ပေးဖို့ရပါ
အယက်သေးစားနဲ့မူးရစေးများကိုစမ်းသက်တောက်ကြည့်သုံးဆွဲကြည့်လိုသူပျော်ခြင်းလို့တောက်ခြင်းသုံးဆွဲခြင်းသူတောက်ဖို့သုံးဆွဲဖို့အတင်းဆွဲခေါ်နေသူကြိုက်နှစ်သက်လို့တောက်နေသုံးဆွဲနေသူများအနေနဲ့မတောက်မီမသုံးဆွဲမီထိုအယက်သေးစားနဲ့မူးရစေးများရဲ့အကျိုးအပြစ်တွေကိုအရင်ဆုံးသိအောင်လေ့လာထားဖို့လိုအပ်မှာပါဒီအရသေးစားနဲ့မူးရစေးတွေကိုတောက်လို့သုံးဆွဲလို့မူးလာရင်ပဝင်းကျင်ကလက်ခံနိုင်ရဲ့လားကိုကိုတိုင်းကရောလက်ခံနိုင်ပါမလားပင်ကိုစိတ်ပြောင်းပြီးအရင်စိတ်တွေဝင်နေရင်အများအတွက်ကောင်းချိုးပြုမလားသူ့ကိုသူရောထိန်းနိုင်ပါမလားစသဖြင့်ဉာဏ်နဲ့စဉ်းစားကြည့်ပါဒီလိုစဉ်းစားကြည့်လိုက်ရင်ထိုသေးအရက်နဲ့မူးရစေးတွေရဲ့အကျိုးဆက်တွေကိုနားလည်နိုင်မှာပါယင်းတို့နားလည်သဘောပေါက်လာရင်တတိနဲ့ကိုထိမ့်ပြီးမတောက်မိမတုံးမိအောင်နေနိုင်မှာပါအဲ့ဒီလိုတတိနဲ့ကိုမထိမ့်နိုင်လို့တခဏတာအပျော်လောက်သာကြည့်ပြီးတောက်ဖြစ်သုံးဆွဲဖြစ်ရင်တော့တဘဝတာအပျော်တွေကထာဝရလက်လွတ်ဆုံးရှုံးရမှာပါဒုစရိုက်ထဲတွင်မပါဝင်သောသူရာမေရယအပြစ်ကင်းမကင်းသူရာမေရယကိုကြိုက်နှစ်သက်သောပုဂ္ဂိုလ်များကဒုစရိုက်ဆယ်ပါးတွင်ဓာတ်ရိုက်ပြထားခြင်းမရှိသဖြင့်ထိုသူရာမေရယကိုတောက်မှုသုံးဆွဲမှုတို့သည်အပြစ်မကြီးပါဘူးလို့ယူဆပြောဆိုနေကြမှုမှာတကယ်ရောဟုတ်ပါသလားလို့မေးเสียပါဒုစရိုက်ဆယ်ပါးတည်း၌ဓာတ်ရိုက်မပြထားပေမဲ့လေအပျော်အာယုံ၅ပါးတို့တွင်အတွေ့အထိကာမအာယုံသည်ဖုတ္တဘာယုံဆိုတဲ့အပျော်အာယုံပါအယက်သေးစားနဲ့မူးရစေးတို့တောက်မှုသုံးဆွဲမှုတို့ဟာရတာယုံဆိုတဲ့အပျော်အာယုံပါယင်းတို့ကာမေတုမိစ္ဆာစာရနဲ့သူရာမေယရတို့သည်အပျော်အာယုံချင်းသဘောတူနေကြတာပါထို့ကြောင့်သူရာမေယရသည်ကာမေတုမိစ္ဆာစာရ၌ပါဝင်နေခြင်းပါအယတေစာနှင့်မူးရစေးတို့ကိုတောက်မိသူသုံးဆွဲမိသူသည်အရှက်အကြောက်ကင်းမဲ့သွားတဲ့အတွက်အယားယားလက်ရဲဆက်ရဲဖြစ်လာတယ်အဲ့ဒီလိုဖြစ်လာတော့တတ်မှုခိုးမှုသူ့မယားကိုဖောက်ပြန်မှုလိန်လယ်မှုသူ့များပစ္စည်းကိုမတရားလိုချင်မှုစသည်ကိုပြုလုပ်ပြောဆိုကြံစီဖို့ရာမှမခက်ခဲတော့ဘူးထို့သို့သူရာမေယယဟာဒုစရိုက်ဆယ်ပါးလုံးဖြစ်ဖို့အကျိုးအကြောင်းဆက်ဆက်ကျေးဇူးပြုနေခြင်းပါဒါကြောင့်သူရာမေယယသည်ဒုစရိုက်ဆယ်ပါးထဲတွင်ပါဝင်နေတာပါထို့အကြောင်းနှစ်ချက်ကြောင့်ဒုစရိုက်ဆယ်ပါးတွင်ဓာတ်ရိုက်မပြထားပေမဲ့သူရာမေယယကိုတောက်မှုသုံးဆွဲမှုတို့မှအပြစ်ကြီးတယ်လို့မူလဒီကာဆရာတော်ကရှင်းပြထားတာပါအစီအစဉ်ကောင်းလေးတစ်ခုကိုကျင့်တရားနဲ့စိတ်ထားကောင်းအောင်ပြုလုပ်မှုနဲ့ပတ်သက်လို့အတွေ့အကြုံလေးတစ်ခုကိုပြောပြခြင်းတာပါထိုင်းနိုင်ငံမဲဆိုင်မြို့ထိုင်းကျောင်းတကြောင်း၌ဓမ္မသင်တန်းပေးပြီးတရားပြစဉ်အချိန်ကကျောင်းထိုင်ဖုန်းကြီးလေးနှင့်မိတ်ဆက်စကားပြောဖြစ်တာပါယင်းတို့ပြောနေရင်မိတ်ဆက်ပေးသောတကားကဖုန်းကြီးလေးဘေးတွင်ချထားသောကျွန်းသားနှင့်ပြုတ်လုထားတဲ့ဆူရတဲ့ဆိုင်းပုတ်လေးတစ်ခုအကြောင်းကိုမေးတော့ဖုန်းကြီးလေးကဂုံယူစွာဝမ်းသာအားရပြောပြခဲ့ခြင်းပါထိုဆိုင်းပုတ်လေးကိုယခုဖုန်းကြီးလေးတည်င်းသုံးနေထိုင်သောဝိဖန်ရက်ွက်ကတနိုင်ငံလုံးအတရတအနေဖြင့်၅ပါးသီလလုံးကျုံတဲ့ပုဂ္ဂိုလ်တွေများလို့တန်ခါအဖွဲအစည်းကချီးမြှင့်ခဲ့တာပါတဲ့။ထ
ထိုင်းလူမျိုးများသည်ပွဲလမ်းတစ်ပင်ရှိရင်ဖြစ်စေတာရဲနာရဲရှိသည်ဖြစ်စေအမျိုးသမီးတွေအပါအဝင်လူကြီးရောလူငယ်ပါအရက်တောက်ကြမှုများလာနေခြင်းပါအရက်တောက်လို့မူလာရင်ကျန်တဲ့ကိုကျင့်တရားတွေပါပျက်စီးဖို့အခွင့်အလမ်းများသဖြင့်နိုင်ငံအတွင်းတွင်ကိုကျင့်တရားရှိသူတွေတစ်ဖြည်းဖြည်းနဲ့နေပါလာမှုကိုတန်ခါအဖွဲ့အစည်းဟုကတတိပြုမဲ့ခဲ့ကြတာပါထို့ကြောင့်တန်ခါအဖွဲ့အစည်းသည်ကာကြီးနိုင်ငံအတွင်း၌ဗုဒ္ဓဘာသာဝင်အခြေအနေစရင်အတိအကျတည်နိုင်ဖို့ရဲ့ခါခွေ၅ပါးသီလမြဲဖို့ရဲ့အကြောင်းနှစ်ခုရည်ရွယ်ချက်ထားပြီး၅ပါးသီလလုံခြုံမှုအများဆုံးရက်ွက်မြို့ရွာကိုစုပေးဖို့စီစဉ်ခဲ့ရခြင်းပါဗုဒ္ဓဘာသာဝင်စရင်အတိအကျတိရမှဘာသာဝင်တွေများလာအောင်ဘလို့စီစဉ်ရမယ်ဆိုတာကိုစဉ်းစားနိုင်ပါပါ၅ပါးသီလမြဲနေမှလူတွေသည်တဦးနှင့်တဦးယုံကြည်စိတ်ချရမှာယုံကြည်စိတ်ချရမှုဖြင့်အလုတ်လုတ်နေကြရင်တိုင်းပြည်တစ်ခုလုံးတိုးတက်ချမ်းသာမှုရလာကြမှာပါထိုရည်ရွယ်ချက်နှမျိုးအကောင်အထည်ဖော်တဲ့အနေဖြင့်မျိုးရွာရက်ွက်များ၌ရှိကြသောအုတ်ချုပ်ရည်မှုနှင့်ဘာသာရေးခေါင်းဆောင်တွေကိုတာဝန်ပေးပြီးကို့မျိုးကို့ရွာကို့ရက်ွက်မှာနေထိုင်ကြသောလူများကိုပုံစံစာရွက်လေးတွေပေးကာ၅ပါးသီလလုံခြုံမှုရှိမရှိဆိုတာကိုကိုယ်တိုင်ဖြည့်စေခြင်းပါထိုအစီအစဉ်ကိုတနိုင်ငံလုံးတွင်လူဦးရေ26သန်းပါဝင်လာတဲ့အတွက်နိုင်ငံရဲ့လူဦးရေ3ဘုံ2ဘုံရှိကြောင်းနဲ့2016ခုနှစ်တွင်ပထမဆုံးအကြိမ်အနေဖြင့်စတင်ပြုလုပ်ရာမဲဆိုင်မြို့ဝိန်ဖန်းရက်ွက်ကပုံစံစာရွက်ဖြည့်သူပေါင်း400ကျော်တဲ့အတွက်တနိုင်ငံလုံးအတိုင်းအတာနဲ့ပထမရခဲ့ကြောင်းတို့ကိုဂုံယူတက်ကြစွာပြောပြခဲ့တာပါစာရေးသူနဲ့တပည့်ယဟန်နှစ်ပါးတို့သည်ထိုចောင်းတိုက်အတွင်းရှိចောင်းဆောင်တစ်ခု၌တရားသင်တန်းပေးတရားပြဖို့အတွက်တပတ်ကြာအောင်နေထိုင်ခဲ့ကြတာပါထို့သောနေထိုင်ရင်းဖြင့်အနီးအနားရှိထူးခြားသောနေရာများဖျားစေတီတော်များဂူများကိုလူမှုဂရုဏာလူမှုကုညီရေးအသင်းဥက္ကဋ္ဌနှင့်အဖွဲ့ဝင်များကလိုက်ပို့ကြတာပါစာရေးသူနှင့်တပည့်များစွန့်ဖုံးပေးသွားတဲ့အခါဖြစ်စေအပြင်သွားတဲ့အခါဖြစ်စေနေတဲ့ကျောင်းကိုလုံးဝတော့မခတ်ပဲတကားကိုစိတ်ထားယုံသာပိတ်ထားခဲ့ကြတာပါကျောင်းဖွင့်ချိန်ဖြစ်နေလို့အနီးအနားကတ်နေတဲ့အထက်တန်းကျောင်းမှကျောင်းသားကျောင်းသူများသည်ကျောင်းဆင်းလာရင်ဘုံကြီးကျောင်းတိုက်ထဲတွင်ဝင်လာကြပြီးလာကြိုတဲ့ကားစိုက်ကယ်တွေကိုစောင့်နေကြခြင်းကိုတွေ့ကြရတာပါဘုံကြီးကျောင်းတိုက်ကနေရလဲကျဲနာခိုစရာအဆောက်အုံတွေကလည်းများစွာရှိနေလို့ဝင်လာကြပြီးစောင့်နေကြခြင်းပါပဲထို့သောစာရေးသူတို့နေထိုင်စဉ်အတွင်းဗုဒ္ဓနေ့ပွဲလဲဆုံးလာပြန်တော့နှစ်ရက်လောက်လူတွေအများကြီးကျောင်းတိုက်ကိုရောက်လာကြပြီးဗုဒ္ဓနေ့ပွဲကျင်းပနေကြတာပါအလွန်များတဲ့လူတွေကျောင်းတိုက်ထဲဝင်ထွက်သွားလာနေကြပေမဲ့ပစ္စည်းပြောက်တန်ဖက်နှက်ပြောက်တန်တခါမှမကြားခဲ့ရဘူးပစ္စည်းပြောက်မယ်ဆိုရင်စာရေးသူတို့၃ပါးပစ္စည်းတွေအရင်ပြောက်မှာဘာကြောင့်လဲဆိုတော့အတွင်းမှာထားတဲ့အိတ်တွေကိုတော့ခတ်မထားကြသလိုကြောင်းတကားလည်းတော့ခတ်မထားကြလို့ပါပဲပေါ်ပြပါအကြောင်းအရာသည်ယိုးသားမှုကိုအခြေခံထားပြီးပြုလုပ်ခြင်းမှာမယိုးသားရင်တော့၅ပါးသီလလုံခြုံမှုရှိမရှိဆိုတာကိုဘယ်ဖြေရဲပါမလဲရှောင်ထွက်သွားဖို့ရာတေချာမှာပါစာပေကျမ်းဂန်မှာလူတွေကမယိုးသားမဖြောင့်မတ်ကြဘူးတိရိစ္ဆာန်များကသာယိုးသားဖြောင့်မတ်ကြတာလို့ဆိုထားတာပါဘာကြောင့်လဲဆိုရင်တိရိစ္ဆာန်တွေကယိုးသားတော့သူတို့စိတ်ထဲရှိကြတဲ့အတိုင်းပဲကြိုက်ရင်ကြိုက်တဲ့သဘောမကြိုက်ရင်မကြိုက်တဲ့သဘောထင်ရှားအောင်ပြတတ်လို့ပါလူအများစုမှာမယိုးသားကြတော့စိတ်ထဲကတစ်မျိုးရှိပေမဲ့ဟန်ဆောင်ပြီးကိုယ်အမှုအရာကတစ်မျိုးပြတတ်တယ်လို့နှုတ်အမှုအရာကလည်းတစ်မျိုးပြတတ်ကြပြန်ရော
go no say a muya toma lo ma tamyosi phit ni ro lu ri ye tabora man go ti bo khat khe da bo chho ywin cha a ne ne pyo ya yin khle ngai ri ga ro yo da phyaw mat mu shi ni da ra ba tu ro ma chai de pauk go so yin long wa a kai ma khan me san jin tou byan da ja da ba pwe chi bo so yin we yo သူတို့ကြိုက်တယ်ဆိုရင်တော့ကိုင်မှုပွေချီမှုကိုအသာအရာလက်ခံတတ်ကြတာပါထို့ကြောင့်ရိုးသားဖြောင့်မတ်မှုသာရှိနေပါစေဘယ်နေရာဘယ်အရက်ဒေသမျိုးမဆိုပုံစံစာရွက်လေးတွေပေးပြီး၅ပါးသီလလုံခြုံမှုရှိမရှိဆိုတာကိုဖြေခိုင်းအဖြစ်ခိုင်းလို့ဖြစ်နိုင်မှာပါဒီလောက်ရက်ဟာလူတွေရိုးသားဖြောင့်မတ်ပြီးကိုကျင့်တရားတွေကောင်းဝွန်တိုးတက်အောင်ပြုလုပ်ခြင်းမို့လက်ခံသင့်တဲ့နီလန်တစ်ခုပါကောင်းတဲ့နီလန်ဆိုရင်လူမျိုးဆွဲပုပ်ကိုဆွဲမကြည့်ပဲအတုယူရမှာပါကိုကသူတို့ထက်သာတဲ့နီလန်းတွေရှိနေရင်တော့ယူစရာမလိုဘူးပေါ့ကိုကျင့်တရားနဲ့စိတ်ထားကောင်းဖို့ဆိုရင်အကောင်အဆိုးအကြောင်းအကျိုးအမှားအမှန်ကိုသိနိုင်တဲ့အသိဉာဏ်မျိုးရှိဖို့လိုအပ်မှာပါသူတစ်ပါးကခိုင်းလို့ကိုကျင့်တရားနဲ့စိတ်ထားကောင်းအောင်ပြုပြင်ရတာထက်ကိုတိုင်အသိဉာဏ်နဲ့စင်ကျင်ပြီးပြုပြင်နိုင်တာကပိုကောင်းတာပါကိုယ်ကိုသူတစ်ပါးကမတရားအနိုင်ကျင့်လာရင်ကိုကမကြိုက်သလိုသူတစ်ပါးကိုကိုကအနိုင်သွားကျင့်ရင်သူတစ်ပါးကလည်းကြိုက်မှာမဟုတ်ဘူးကိုကိုသူများကမဟုတ်မတရားအတင်းတွေပြောနေရင်ကိုကမကြိုက်သလိုသူများကိုကိုကမဟုတ်မတရားအတင်းတွေပြောနေရင်သူများကလည်းကြိုက်မှာမဟုတ်ဘူးကိုအပေါ်မှာသူတစ်ပါးကကလိန်ကကျစ်ညစ်ကြဲတဲ့စိတ်တွေထားနေရင်ကိုကမကြိုက်သလိုသူတစ်ပါးအပေါ်မှာကိုကကလိန်ကကျစ်ညစ်ကြဲတဲ့စိတ်တွေထားနေရင်ကြိုက်မှာမဟုတ်ဘူးလို့အသိဉာဏ်နဲ့စဉ်းစားဆင်ခြင်ပြီးကိုမကြိုက်တဲ့အပြုအမူအပြောအဆိုစိတ်ထားတွေကိုကိုကိုယ်တိုင်မပြုဘဲပြုပြင်နေလိုက်ပါအဲ့ဒီလိုပြုပြင်နေနိုင်ပြီဆိုရင်အမူအရာအလုံးရင်ကျေတိမ်မွေ့နေလို့အများကအနိကအတိခံနိုင်တဲ့အနိကကြီးညိုလေးစားလို့ရတဲ့လူတော်လူကောင်းတယောက်အဖြစ်အတိအမှတ်ပြုကြမှာပါမကောင်းတဲ့အကျင့်စရိုက်တွေထိမ့်သိမ့်နီးကိုအကျဉ်းချုပ်ပြောရရင်ကိုမကြိုက်တဲ့အလုပ်မျိုးကိုကိုလည်းမလုပ်နဲ့ကိုမကြိုက်တဲ့အပြောမျိုးကိုကိုလည်းမပြောနဲ့ကိုမကြိုက်တဲ့စိတ်ထားမျိုးကိုကိုလည်းမထားနဲ့အယက်မူးရစ်စေတို့တချို့အစာအစာစေဝါတို့၌ပါဝင်နေရာအပြစ်ဖြစ်မဖြစ်အယက်တေစာနဲ့မူးရစ်စေတောက်မှုသုံးဆွဲမှုတို့သည်ကာမေတုမိစ္ဆာစာရလိုမကောင်းတဲ့အကျင့်တစ်မျိုးပါထို့ကြောင့်အပြစ်ရှိတယ်လို့ပြောနေရခြင်းပါထို့သောအပြစ်ရှိတယ်ဆိုရင်အယက်တေစာနဲ့မူးရစ်စေမြာပါဝင်တဲ့တချို့အစာအစာစေမြာကိုစားတောက်နေရင်အပြစ်ဖြစ်နိုင်သလားဆိုတာစဉ်းစားရမယ့်အချက်တစ်ခုဖြစ်နေတာပါအနောက်တိုင်းစေမြာနဲ့အချို့စေမြာတွင်မူးရစ်စေမြာပါဝင်နေပေမဲ့ယောဂါပြောက်ဖို့တတဘိုးအတွက်စေအဖြစ်သုံးဆွဲမှုဖြစ်လို့အပြစ်မရှိပါပြီးတော့တချို့ဟင်းများစားစရာများအညီအနှံ့ပြောက်ဖို့နူးနက်ဖို့ရည်ရွယ်ပြီးအယက်အနှဲငယ်ထဲချက်မှုမှာအယက်အနှံ့ပြောက်အောင်ချက်ထားပြုလုပ်ထားရင်အပြစ်ကင်းတော့လူများစားတော့ကောင်းတယ်လို့ယဟန်တော်များလည်းဖုံးပေးကောင်းတာပါမျက်နှာမြင်စအမျိုးသမီးများသည်စေအဖြစ်ဖြင့်အယက်ချိုးကိုတောက်ကြရာမူးစေတတ်တဲ့တတိရှိနေရင်တော့ကောင်းမှုနဲ့ကို့တာဝန်ဝတရားတွေမေ့နေလို့သူရာမေရရတိတ်ခါဖို့ပြတ်နိုင်မှာပါတို့ပေမဲ့ဆရာဝန်ညွှန်ကြားချက်အရမလွဲမရှောင်သာလို့စေအဖြစ်တောက်နေရခြင်းကြောင့်အပြစ်ကြီးမှာမဟုတ်ပါဘာယောဂါမှမဖြစ်ဖဲတောက်ချင်လို့စေဝါအဖြစ်ဖြင့်အကြောင်းပြပြီးတစ်ခွက်တစ်ပတ်လောက်တောက်တာကတော့မမူးရင်ဘာမှအ
အပြစ်မရှိပါဘူးလို့ကိုယ့်အပြစ်ကိုတတ်တာခွင့်ရဖို့ကိုလိမ့်နေရင်လိမ့်မှုကတပြစ်ဒုစရိုက်တရားထဲတွင်ပါဝင်နေလို့တောက်တာကတပြစ်ဆိုတော့အပြစ်နှစ်ခုဖြစ်နိုင်မှာပါ။အယတေဇာနဲ့မူရစေတို့ကိုတောက်တုံးဆွဲပြီးနောက်မကောင်းမှုတစ်ခုခုပြုလုပ်ရာတွင်သူရာပါဏစေတနာသည်ထိုကံမြောက်သောဒုစရိုက်ရှေပြေပုပ္ပစေတနာပါပဲ။ဒီစေတနာပါနေတော့မကောင်းတဲ့ဘဝရောက်ဖို့တေချာမှာပါ။ထိုပုပ္ပစေတနာဟာဒုစရိုက်ကံကိုဖြစ်စေဖို့ကိစ္စဘဝအတွက်ကိုအကျိုးပေးဖို့ကိစ္စလို့ကိစ္စနှစ်မျိုးရှိတဲ့အနက်ဒုစရိုက်ကံဖြစ်စေဖို့အတွက်အလွန်အားကောင်းတယ်လို့ဘာသာဒီကာဆရာတော်ကမိန့်ထားတာပါ။